ਰੱਖਿਆ ਹੈ ਉਹ ਪਾਲੀ ਦਿਆ ਨਿਸ ਨਿਰਨੇ ਸ਼ੁਮੈ ਚ ਜਾ ਵੀਰਤੀ ਠੱਤੀ ਨਾ ਵਿਆਹੋ ਸ਼ੁਮੈ ਤਿੱਪ ਪਿਆਲੋ ਤੀਲੇ ਮੁਕਵਾ ਸ਼ੁਮੈ ဒီမနေ့ဦးဇင်းဟောကြားမယ့်တရားကလက်ရှိခန္ဓာရခြင်းအကြောင်းရင်းတရားတော်ဗာတရားတယ်လေဦးဇင်းတို့ဒီမနေ့ကလက်ရှိခန္ဓာရတာတယ်ဒီခန္ဓာဘာကြောင့်ရတာလဲသူ့ရဲ့အကြောင်းတရားကိုနားလည်ရမယ်သဘောပေါက်ရမယ်သစ္စာတည်ခြင်းအစခန္ဓာရခြင်းရဲ့အကြောင်းရင်းကသစ္စာတည်ခြင်းအစဗာလဲခန္ဓာရခြင်းရဲ့အကြောင်းရင်းကလက်ရှိကုသိုလ်ရရပြင်ရရတဲ့ခန္ဓာရဲ့ရာကြောင်းအကြောင်းရင်းတရားသည်သစ္စာတည်ခြင်းအစခုခန္ဓာရရင်အကြောင်းတရားမှမသိရင်သစ္စာမသိတော့ဘူးဘလို့နည်းနဲ့မှမသိနိုင်တော့ဘူးဒုက္ခသစ္စာဒုက္ခသစ္စာနိရောဓသစ္စာမဂ္ဂသစ္စာဘလို့ရွရွရွတ်တာနဲ့ဘာမှမဆိုင်ဘူးခုသစ္စာတရားဆိုတော့ခုခန္ဓာဖြစ်စဉ်တရားခန္ဓာဖြစ်စဉ်ကြီးကဘလို့ပေါ်လာတာလဲအဖေမေမွေးလူဖြစ်တယ်ဆိုရင်တော့ဘရောမသစ္စာသိမှမဟုတ်တော့ဘူးလို့မှတ်တော့ဖေမေမွေးလို့လူဖြစ်တာမဟုတ်ဘန်းကိုတိမသစ္စာတိမယ်သစ္စာတိမှလည်းဖေအဖေမေမွေးလို့လူဖြစ်တာမဟုတ်ဘူးဆိုတာကိုပိုင်မယ်နဲ့တိနိုင်မြင်တယ်သဘောပေါက်နိုင်မယ်ဖေမေမွေးလို့လူမဖြစ်ရင်ဘယ်ကလူဖြစ်လာတာလဲမိုးပေါ်ကျတာလားတရားပြမာတွေဖန်ဆင်းတာလားအမျိုးမျိုးတွေးတောเสียရှိဒါကြောင့်မလို့အဲ့ဒါကိုသိအောင်မြင်အောင်သဘောပေါက်အောင်ဆိုတော့ဗုဒ္ဓဘုရားရှင်ကခန္ဓာရဲ့အကြောင်းတရားအတိတ်ကအကြောင်းခြင်းကိုထုတ်ပေါ်ပြီးတော့မှဟောကြားတော်မူခဲ့တဲ့တရားခန္ဓာဖြစ်စဉ်အကြောင်းရင်းမှမသိရင်သစ္စာမသိနိုင်လွန်းလို့ဒီခန္ဓာကြီးဘာကြောင့်ရတယ်ခန္ဓာရခြင်းအကြောင်းတရားဒီဘာလဲဒါကိုပဲပိုင်မနေနဲ့ဟောကြားတော်မူခဲ့တဲ့တရားလို့မှတ်ပါမှန်ပါပါဗျာအဲ့တော့ခန္ဓာရတဲ့အကြောင်းရင်းဒီဘုရားဗျာဟောကြားတော်မူခဲ့တာကအဝိဇ္ဇာသင်္ခါရအတိတ်ကအကြောင်းတရားကြောင့်ဖြစ်ဆိုပါမှာခန္ဓာရတယ်မှန်ပါပါအဲ့တော့ဘုရားဗျာဟောကြားတော်မူခဲ့တဲ့တရားကလည်းအဝိဇ္ဇာကဇာမရဏဆိုရင်ငါတို့ဆက်နှလုံးနဲ့အကြောင်းကျဆက်ဆက်လေပတ်ပုံကိုဟောကြားတော်မူခဲ့တဲ့တရားခန္ဓာဖြစ်စဉ်တရားခန္ဓာဖြစ်စဉ်တရားဆိုတာခန္ဓာပရိစ္ဆေသမုပ္ပတ်တရားခန္ဓာပရိစ္ဆေသမုပ္ပတ်အတုလုံပတိလုံတရားဒါခန္ဓာဖြစ်စဉ်တရားပဲတနည်းပြောမယ်ဆိုရင်တော့သစ္စာတရားပဲခန္ဓာဖြစ်စဉ်တရားသစ္စာတရားခုခန္ဓာဖြစ်စဉ်သည်သစ္စာတရားပဲအဲခုခန္ဓာရဲ့ဖြစ်စဉ်ကိုသိမှမြင်မှသဘောပေါက်မှသစ္စာသိမှာပေါ့မှန်ပါပါဘုရားတော်ခုခန္ဓာဖြစ်စဉ်ကိုမသိသမျှကလပလုံသစ္စာမသိခဲ့ဘူးဒါကြောင့်မလို့လေဦးဇင်းတို့ဓမ္မတွေကိုယ့်ရဲ့တည်တန်းရောက်တဲ့အထိအဖေမေမွေးလူဖြစ်တယ်ဆိုတဲ့အသည့်နဲ့ပဲအသက်ကြီးလာတဲ့လူတွေဖြစ်တယ်မှန်ပါပါတည်သွားတဲ့လူကိုကြည့်ပြန်တော့လေအဖေမေမွေးလူဖြစ်တယ်ဆိုအသည့်နဲ့ပဲတည်နေကြတယ်ဒီခန္ဓာရာချင်းအကြောင်းရင်းကိုမသိနာမလဲသဘောပေါက်ပေါက်ပဲနဲ့တည်နေတဲ့လူကများလွန်းတယ်မှန်ပါပါအဲ့ဒါကိုသစ္စာမသိပဲတည်တယ်လို့ခေါ်တယ်မှန်ပါပါသစ္စာတရားဆိုတာခန္ဓာဖြစ်စဉ်တရားခန္ဓာဖြစ်စဉ်သည်သူ့ရဲ့ခန္ဓာဖြစ်စဉ်အကြောင်းရင်းခန္ဓာဖြစ်ရခြင်းအကြောင်းရင်းဒါကိုသိမှမြင်မှသဘောပေါက်မှာခန္ဓာဖြစ်စဉ်ကိုပိုင်မနေသိမှာပေါ့မှန်ပါပါဗျာ။ဘာကြောင့်ရတယ်မှမသိရင်ခန္ဓာကြီးအပေါ်မှာဘလို့နည်းနဲ့မှသိနိုင်မြင်တဲ့သဘောပေါက်နိုင်မှုမရှိတော့ဘူးလို့မှတ်ပါမှန်ပါပါဗျာ။အဲဘုရားဗျာဟောကြားတော်မူခဲ့တဲ့တရားအဝိဇ္ဇာကာစဇာမရဏဆုံးအင်္ဂါ12လုံးသောတရားတွေကိုမဟုတ်ဆရာတော်ဘုရားကြီးကရဟန္တာကြီးညင်တော်နဲ့ဇဝန်ကြီးရေးဆွဲပြီးတော့မှအဲဇဝန်ကြီးကိုအကွက်လေးကွက်ခွဲပြီးတော့ဤဆိုတော်မူခဲ့တဲ့တရားဖြစ်တယ်မှန်ပါပါဗျာအဝိဇ္ဇာကဆရာမရဏဆိုရင်က12လုံးနဲ့ဟောကြားတော်မူခဲ့တာဒီဘုရားဗျာဟောကြားတော်မူခဲ့တဲ့တရားဒီတရားကိုဇဝိုင်းမှာတင်တာဒီဘုဟုဆရာတော်ဘုရားကြီးဇဝိုင်းမှာတင်ပြီးတော့မှအကွက်လေးကွက်ခွဲပြီးတော့ဟောကြားတော်မူခဲ့တာဒီဘုဟုဆရာတော်ဘုရားကြီးဘုဇရဓမ္မရဲ့ခန္ဓာမှာရှိတဲ့တရားဒီဇဝိုင်းမှာရှိတဲ့တရားဘုရားဗျာဟောကြားတော်မူခဲ့တဲ့တရားဒီဘုဇရဓမ္မရဲ့ရတဲ့ခန္ဓာမှာရှိတဲ့တရားလို့ဒီလိုတထထဲကြတဲ့အသည့်ကိုသိအောင်မြင်အောင်သဘောပေါက်အောင်ဟောကြားတော်မူခဲ့တာဒီဘုဟုဆရာတော်ဘုရားကြီးဆောင်းမောတင်းပြီးတော့ဆောင်းမောယူထောက်ပြီးတော့ဟောကြားတော်မူခဲ့တဲ့တရားတွေဖြစ်တယ်မှန်ပါပါဗျာဒ
ဒါကြောင့်လည်းဘုရားရဲ့ဘုရားရဲ့ရဟန္တာရဲ့ညံတော်နဲ့ဘုရားဘုရားဟောကြားတော်မူခဲ့တဲ့တရားဝိဇာစသမဇယမနာဆိုရင်ငါ32သုံးသောတရားတွေကအကွက်၄ကွက်ခွဲပြီးတော့သူကိုယ်နဲ့သူအငွေငွင်ကြထဲ့သွင်းရေးဆွဲတော်မူနိုင်တဲ့တရားလို့မှတ်ပါအမှန်ပါဘုရားအကွက်၄ကွက်ခွဲလိုက်တဲ့ခါကျတော့ဟောနံပါတ်၄ကွက်မှာဝိဇာသင်္ခါရမပါဘူးလားပါပါဘုရားနံပါတ်၄ကွက်ကျတော့ဝိညာဉ်တော်တရားနဲ့ပတ်သ
ဗုဒ္ဓဘုရားဟောကြားတော်မူတဲ့တရားကိုရဟန္တာကြီးညင်တော်နဲ့အကွက်၄ကွက်မှာသူ့အကွက်နဲ့သူအံဝင်ခွင်ကြထဲ့သွင်းရေးဆွဲတော်မူနိုင်တယ်လို့မှတ်ပါမှန်ပါပါအဲ့လိုအကွက်၄ကွက်ဖောက်တဲ့ရေးဆွဲလိုက်တဲ့ခါကျတော့မှနောင်လာနောင်သားတပြိတခဏမှမောဟတဝကတွေဟာတိလွယ်မြည်လွယ်သဘောပေါက်လည်သွားတယ်ဟောနံပါတ်၄ကွက်ဆိုတာအတိတ်ကကိုလုပ်ခဲ့တဲ့အကြောင်းတရားတွေခန္ဓာရာချင်းရဲ့အကြောင်းရင်းနေဒီလိုတိတိကျကျပိုင်ပိုင်နဲ့ခွဲခွဲခြားခြားပြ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 ဟောနိုင်တာပေါ့အဲ့လိုဟောနိုင်လို့မိုးကိုဆက်ပြီးဟောလိုက်တော့မှမိုးကိုတောင်ကမိုးရောရည်တော်စနေရလွယ်လွယ်ကူကူထင်ထင်ရှားရှားပိုင်ပိုင်နဲ့သိနိုင်မြင်တဲ့သဘောပေါက်နေတာပေါ့မှန်ပါပါဟောခန္ဓာဖြစ်ခြင်းရဲ့အကြောင်းရင်းကိုသိမသွားနိုင်ဘူးလားသိပါပါအဲ့သိသွားနိုင်တယ်နံပါတ်၁ခွဲကိုပိုင်ပိုင်နဲ့သိတယ်များခန္ဓာရာချင်းရဲ့အကြောင်းရင်းမူလဇင်းမြစ်ရေတောက်မြစ်ဒါကိုသိနိုင်မြင်တဲ့သဘောပေါက်နေတယ်လို့မှတ်ပါအနံပါတ်၄ကိုသိတဲ့မြင်တဲ့သဘောပေါက်တာနဲ့မြန်ဟောနံပါတ်၄ဆိုတဲ့ပြစ္ဆုတ်ပေါ်မှာရတဲ့ခန္ဓာကြီးအခုဦးဇင်းတို့ဓမ္မတွေရတဲ့ခန္ဓာရတဲ့ခန္ဓာဒီနံပါတ်၄မှာစဝိုင်းနဲ့ကြည့်မယ်ဆိုရင်နံပါတ်၄မှာရှိတယ်ဒီနံပါတ်၄မှာရှိတဲ့ဒီခန္ဓာ၅ပါးယုံနဲ့နှစ်ပါးဒီခန္ဓာကြီးရထားတာဒီအဝိဇ္ဇာသင်္ခါရကြောင့်ရတယ်လို့မှတ်လိုက်ပါမှန်ပါပါဘုရား၄ခွက်ခွဲတယ်ဆိုတာကလည်းတစ်ခွက်နဲ့တစ်ခွက်အကြောင်းကျဆက်ဆက်ပုံပေါ့တင်းတင်းရှင်းရှင်းပြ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 ခြင်းလို့သိစေခြင်းလို့နားလေသဘောပေါက်စေခြင်းလို့ဒီလိုစဝိုင်းမှာအကွက်လေးကွက်ခွဲပြီးတော့တကွက်နဲ့တကွက်အကြောင်းကျဆက်ဆက်ပြီးတော့လက်ပတ်နေတာကိုသိဖို့မြင်ဖို့သဘောပေါက်ဖို့ကြားတော့မွေးတယ်လို့မှတ်ပါမှန်ပါပါဘုရားဓမ္မနိသည်ဥစ္စရဓမ္မရရတဲ့ခန္ဓာကြီးလို့မှတ်မှန်ပါပါဘုရားဟောနံပါတ်3ငါတဏှာဥပါဒံကံပစ္စုပန်မှာထပ်လုတဲ့အလုပ်မှန်ပါပါဘုရားအမိဝဲကထွက်တဲ့နေ့ကစသည်တဲ့နေ့ထိလုတဲ့လုပ်ငန်းစဉ်အားလုံးဒီတဏှာဥပါဒံကံသဘောပါရဲ့လားမှန်ပါပါဘုရားအဲ့တော့ကိုတုတ်တဲ့လုပ်ငန်းစဉ်ကိုတဏှာဥပါဒံကံနဲ့နံပါတ်3ကွက်နဲ့ပေါ်ပြထားတာပစ္စုပန်မှာလုတဲ့အကြောင်းတရားဒါကအတိတ်ကလုခဲ့တဲ့အကြောင်းတရားဒါကပြစ္ဆုတ်ပံမှာရတဲ့အကျိုးတရားခန္ဓာဟောဒီခန္ဓာကြီးကနေပြီးတော့မှပြစ္ဆုတ်ပံအကြောင်းတရားတွေထပ်လုတယ်ဟောတည်တဲ့အထိလုသွားတယ်ဒါကိုနံပါတ်3ခွဲ့နဲ့ပေါ်ပြထားတာဖြစ်တယ်ဒီလိုပြစ္ဆုတ်ပံမှာအကြောင်းတရားတွေလုထပ်လုမယ်ဆိုရင်တော့အနာဂတ်မှာအကျိုးတရားခန္ဓာရအောင်ပဲအဲဒါကိုဇာတိဇေယမနာအနေနဲ့မလေးခွတ်နံပါတ်4ခွဲ့မှာပေါ်ပြထားတာဖြစ်တယ်အဲ့တကွက်နဲ့တကွက်ဆက်ဆက်မှုမရှိဘူးလားရှိပါပါအကြောင်းကျူးတွေဆက်ဆက်မနေဘူးလားဆက်ဆက်ပါပါအတိတ်ကအကြောင်းတရားတွေလုတ်ခဲလို့ပြည့်စုံမှာကျူးတရားခန္ဓာမရဘူးလားရှိပါပါဒီခန္ဓာတွေကနေပြီးတော့နောက်ထပ်အကြောင်းတရားတွေမပေါက်ပွားဘူးလားပေါက်ပွားပါပါပြည့်စုံပါမှာကိုလုတ်တဲ့လုပ်ငန်းစဉ်မှန်သမျှသည်ပြည့်စုံပါမှာအကြောင်းတရားတွေထပ်ပြီးတော့ပေါက်ပွားနေတယ်လို့ခေါ်တယ်ရှိပါပါဒီအကြောင်းတရားတွေကအနာဂတ်အကြောင်းတရားလို့ပြောရင်လည်းမှန်တယ်ပြည့်စုံပါမှာလုတ်တဲ့အကြောင်းတရားတွေလို့ပြောရင်လည်းမှန်တယ်ရှိပါပါအနာဂတ်အကြောင်းတရားတွေလုတ်တော့အနာဂတ်ကျူးတရားရမှာသိကြတာပေါ့သဘောပါရဲ့လားပါပါဘုရားဟောတန်တရားလေးဆိုတာအဲ့ဒါစဝဲပုံစံတန်တရားလေးတာဗုဒ္ဓဘုရားဟောကြားတော်မူခဲ့တဲ့အတိုင်းပဲဝိဇ္ဇာကဇာဇာမရဏအစိုးအင်္ဂါ၁၂လုံးနဲ့တန်တရားလေးတွေလူတွေလို့ခေါ်တယ်ပါပါတန်တရားလေးဆိုတာဝိဇ္ဇာကဇာဇာမရဏအစိုးအင်္ဂါ၁၂လုံးနဲ့လဲနေတာကိုတန်တရားလို့ခေါ်တယ်ပါပါအဲ့ဒီအင်္ဂါ၁၂လုံးမှာပဲအကွက်လေးကွက်ခွဲပြီးတော့ဟောလိုက်တော့အတိတ်ကအကြောင်းတရားအတိတ်ကအကြောင်းတရားတွေလုတ်ခဲ့တာပြစ္ဆုတ်ပံမှာအကျိုးတရားတွေရတာပြစ္ဆုတ်ပံခန္ဓာကအကျိုးတရားကနေပြီးတော့မှနောက်ထပ်အကြောင်းတရားတွေပေါက်ပွားတယ်နောက်ထပ်အကြောင်းတရားတွေထပ်လုတ်တယ်လုတ်တဲ့နေ့မှာအနာဂတ်အကျိုးတရားခန္ဓာရအောင်မယ်ဟောဒါဆိုရင်အကြောင်းတရားတွေလုတ်လိုက်အကျိုးတရားခန္ဓာရလိုက်နောက်ထပ်အကြောင်းတရားတွေထပ်လုတ်လိုက်နောက်ထပ်အကျိုးတရားခန္ဓာရလိုက်အကြောင်းတရားလုတ်လိုက်အကျိုးတရားရလိုက်အကြောင်းတရားတွေလုတ်လိုက်အကျိုးတရားလည်းအကြောင်းကျိုးဆက်ဆက်ပြီးတော့တန်တရားလေးတွေခန္ဓာပေါ့မှန်ပါပါအဲ့ဒီသဝိုင်းကြီးဒီဦးဇင်းတို့ဓမ္မတွေရရတဲ့ခန္ဓာလို့မပြောဘူးလားသမိုင်းကြီးရဲ့မိမိခန္ဓာကြီးဦးဇင်းတို့ဓမ္မတွေရတဲ့ခန္ဓာကြီးဒါမှမဟုတ်သမိုင်းထဲမှာရှိတဲ့တရားတွေဒီခန္ဓာမှာရှိတဲ့တရားတတိပြောမယ်ဆိုရင်သမိုင်းထဲမှာရှိတဲ့တရားမှန်သမျှဒီဖခင်ဗုဒ္ဓဘုရားဟောကြားတော်မူခဲ့တဲ့တရားတခါဦးဇင်းတို့ဓမ္မတွေခန္ဓာနဲ့ကြည့်လိုက်တော့ခန္ဓာမှာရှိတဲ့တရားဗုဒ္ဓဘုရားဟောကြားတော်မူခဲ့တဲ့တရားကိုယ်ခန္ဓာမှာရှိတဲ့တရားတထထဲကြတဲ့တရားလို့မှတ်လိုက်ပါမှန်ပါပါဘုရားအဲ့ဒါလောက်ထိမောဟတာဘကမောဟယောဤသရစင်တွေကိုဖြက်လန်းကနေပြီးတော့မသစ္စာတိတဲ့ဉာဏ်ကြီးကိုမရရအောင်အဲ့တော့ဘုရားဆရာတော်ဘုရားကြီးကပေါ်ဆောင်ပြီးတော့မှစမိုင်းကြီးရေးဆွဲပြီးတော့မှစမိုင်းကြီးကိုထောက်ဟောတာကတမျိုးမြန်မာစကားအသွေးစားနဲ့ဟောတာကတမျိုးဘယ်ပေါင်းစုံကနေမိမောင်းထုတ်ပြီးတော့သစ္စာတည်တဲ့ဉာဏ်ကြီးကို
မြင်းမြဲဆန်းဆန်းလွတ်လပ်ကူရနိုင်အောင်ဟောကြားတော်မူခဲ့တဲ့တရားတွေဖြစ်တယ်။မှန်ပါပါဗျာ။ဒီလိုတရားမျိုးနားဘူးလား မနားဘူးပါဘူး။ဒါကြောင့်မလို့မဟုတ်ဆရာတွေတွေ့ရကြောဆုံရတာဒီအင်မင်းကန်ကောင်းလွန်းနေ။ဒါကြောင့်မလို့မဟုတ်ဆရာတွေသူ့ရဲ့ဟာလာတာဝကတွေမဟုတ်ယောဂီတော်စင်တွေကိုဖုံးရှင်ကန်ရှင်ပါရမီရှင်တွေတို့မပြောခဲ့ဘူးလား။ပြောခဲ့ပါဗျာ။မမှန်ဘူးလား။မှန်ပါဗျာ။အေးဖုံးရှင်ကန်ရှင်ပါရမီရှင်တွေမို့လို့ဒါဒီတရားမျိုးနားနိုင်တာပေါ့။ဘုန်းရှင်ကရှင်ပါရမီရှင်မဟုတ်တဲ့လူတွေကဒီလိုရိတ်တာတော့ရောက်ရဲ့လားရောက်ပါဘူးဗျာဒီလိုဆောင်းဝါးအောက်ကိုရောက်ရဲ့လားရောက်ပါဘူးဗျာဒါလိုဘုန်းဆရာတော်ပြည့်ဥပဒေတရားကိုခံယူနိုင်ရဲ့လားခံယူနိုင်ပါဘူးဗျာသစ္စာတရားကိုနားနိုင်မလားနားနိုင်ပါဘူးဗျာဟောသစ္စာတိဖို့သစ္စာတိဖို့ဆိုတဲ့အခွင့်အရေးကိုရနိုင်ပါမလားမရနိုင်ပါဘူးဗျာအခွင့်အရေးဆုံးရှုံးနေတယ်သစ္စာမသိတဲ့လူတွေအခုလိုပါရမီမမတဲ့ပုဂ္ဂိုလ်တွေဘုန်းရှင်ကရှင်ပါရမီရှင်မဟုတ်တဲ့လူတွေအားလုံးကဒီအခွင့်အရေးဆုံးရှုံးနေတဲ့လူလို့ခေါ်တယ်ဒီလိုဘုရားပဲဟောကြားတော်မူတဲ့သစ္စာတရားကိုမနာရဘူးမသိဘူးဆိုရင်တော့လူပြည့်ကျိုမနှက်ဘူးလူပြည့်တဲ့နှစ်သာရမရဘူးသဘောပါရဲ့လားမှန်ပါပါဘုရားလူပြည့်ကျိုမနှက်ဘူးလူပြည့်တဲ့နှစ်သာရမရရင်တပည့်တော်ဘာရမှာလဲမရဘူးအပေရမယ်လူပြည့်ကျိုမနှက်ဘူးလူပြည့်တဲ့နှစ်သာရမရရင်ဘာရမှာလဲမရဘူးအပေရမယ်အပေရောက်မှာသိကြတယ်သစ္စာမသိသည်မြတ်အပေရောက်မှာပဲမှန်ပါပါဘုရားနိဗ္ဗာန်ရောက်ရှင်သစ္စာသိအောင်လွတ်လိုက်ပါမှန်ပါပါသစ္စာသိရင်နိဗ္ဗာန်ရောက်တယ်သစ္စာမသိရင်အပေရောက်မယ်အဘယ်နဲ့နေပြမယ်ရှိတယ်ဟာတပည့်တော်သူဂတိဘုံလေးလေးရှိသေးတယ်သူဂတိဘုံလေးလေးထည့်ပြောပါဦးလို့ဒီလိုလဲပြောစရာရှိပါတယ်ဒါမှမဟုတ်သူဂတိဆိုတာကအင်မတန်နယ်ပါးသောအရေးအတွက်ဘလောက်တော်နယ်တယ်လဲဆိုဥစ္စရဓမ္မကြီးလက်သေးကုံမှာမြေမုံလေးတင်လိုက်အဲ့လက်သောကုံမှာတင်တဲ့မြေမုံအရေးအတွက်လောက်တာသူဂတိဘုံမှာလူနဲ့မြေမာရဲ့အရေးအတွက်ဒီလောက်ပဲရှိတယ်မဟာပရိဝီမြေကြီးနဲ့မြတ်အပေလေးပုံမှာရှိတယ်အရေးအတွက်ကအဲ့လောက်အစာပေါင်းများစွာကွာခြားတယ်အဲမလက်သေးကောင်မတင်တဲ့မြေမုတ်ဟလာလူနဲ့မြမရေရွတ်တည်စာမဖွဲ့လောက်ဘူးစာမဖွဲ့လောက်ဘူးနှုတ်ကနေတော့ထည့်သွေးပြီးတော့ပြောစရာကမလိုဘူးအဲ့ဒါတွေနေပါတယ်အဲလူပြစ်ပြန်တော့လဲပြန်အောင်မယ်အပဲနတ်ပြစ်တော့လဲသွားအောင်မယ်အပဲမြမပြစ်တော့လဲသွားအောင်မယ်အပဲခဏတစ်ပြုတ်ဧည့်သည်ဖြစ်နေလာလာပြီးတော့လူနဲ့မြမရေလို့လာဖြစ်တာကိုယ်တိတ်ကကြောင်းတရားကုသိုလ်ကံကြောင်းတရားလေးရဲ့အကျိုးပေးမှုအတွေ့ကိုလာပြီးတော့ခံစားဆန်းစားပြီးတော့လာပြီးတော့ခဏတာရောက်လာတဲ့ဘဝကိုယ်နေမြင်ကအပေမှာဒါကြောင့်မလို့နိဗ္ဗာန်နဲ့အပေတရားကနှစ်မျိုးပဲရှိတယ်နိဗ္ဗာန်ရောက်ချင်းရောက်မရောက်ရင်အပေရောက်မှာပဲအပေမရောက်ရင်နိဗ္ဗာန်ရောက်မှာပဲသဘောပါရဲ့လားဟေးဒါကြောင့်မလို့ယောဂီတော်စင်နေအခုလို့လူဖြစ်တော့လူဖြစ်ခဲ့ကလေးဘုရားဘာသာကိုရတဲ့လူမျိုးဖြစ်နေလူဖြစ်ခိုက်တော့လူဖြစ်ခိုက်ကလေးပါအခုလိုဘုရားရှင်ကံရှင်ပါရမီရှင်ဘွားနဲ့အခုလိုဆရာတော်သမောင်းနဲ့တွေ့တော့တွေ့ခိုက်ကလေးမှာအခုလိုခွေးရာတုံးရခိုက်ကလေးမှာဒီခွေးကိုရအောင်ယူနိုင်မှုလိုတယ်ဒါလည်းတက္ကရာကပြောနေတာပဲစကံပွဲတိုင်းလည်းပြောနေတာပဲတရားပွဲတိုင်းလည်းပြောနေတာပဲအရေးကြီးလို့လည်းတက္ကရာကပြောနေရတာပဲဘလောက်ပြောပြောသဘောမပေါက်တဲ့ယောဂီကလည်းများတဲ့များနေတာပဲဘုရားရှင်ဘလောက်ပဲပြောပြောအကြီးကြီးပါနဲ့အကြီးကြီးပါနဲ့ကိုကြီးရရတော့ရခဲ့ကိုကြီးဖြစ်ပါနဲ့ဒီတကလည်းလွတ်ဆုံးရမယ်ဆိုရင်တော့ဘယ်တော့မှရမှာမဟုတ်တော့ပါဘူးနောက်ဆုံးရတဲ့ကိုကြီးပထမဆုံးရတဲ့ကိုကြီးဖြစ်ပါနဲ့ဘယ်လောက်ပဲပြောပြောခွန်ရပြည့်ဖို့ပဲတွေ့နေတာခွန်ရပြည့်တာနဲ့ပြန်မဲအေးရလိမ့်မယ်ပြန်မဲခွန်ရဟလာပြည့်ခဲ့လိုက်တာကြာခဲ့ကြာလိုက်တာဒါပဲတွေ့နေတာခွန်ရပြည့်တာနဲ့ပြန်ဖို့ပဲစဉ်းစားနေတာဘယ်လောက်ခက်တဲ့လူတွေလဲဆိုတာအဲ့တော့ကိုရဲ့တန်ဖိုးကိုနားမလည်ဘူးကိုရတဲ့အခွင့်အရေးကိုရတဲ့တန်ဖိုးဒီခွင့်ရတန်ဖိုးရှိတယ်အခွင့်အရေးကြီးကိုတန်ဖိုးရှိအောင်မယူနိုင်ဘူးရအောင်မယူနိုင်ဘူးမယူနိုင်တဲ့မြတ်ကလည်းဘယ်လိုနေပါဘယ်လိုရောက်မှာလဲမရောက်ပါဘူးခေတော်ဥစ္စရတမတွေတသက်လုံးကဘုရားဘာသာကိုယ်တဲ့လူမျိုးတွေကနေပါဆိုတာဆူတောင်းရင်ရတာပဲကွာအဲကုသိုလ်ကောင်းမှုလေးလွတ်လဲဆူတောင်းလိုက်နေပါရပါလူဖေဟာကုသိုလ်ကောင်းမှုလေးလွတ်လဲအဲဆူတောင်းလိုက်နေပါရပါလူဖေဟာဒီလိုနဲ့ဒီလိုတွေပဲဒီလိုတွေဒီလောက်တွေလောက်ပြီးတော့ပဲဒီတက်တွေရောက်လာတဲ့လူတွေကြီးပဲမရောက်ပါဘူးရလာနေပါမရောက်ပါဘူးမရောက်ဒါပဲလို့မရောက်ဘူးဆိုတော့သိလားခုလိုမဟုတ်ဆရာတော်ပဲတွေ့တော့မှပြီးပိုင်မင်းနဲ့ဆုံးမဩဝါဒပေးတော်မူခဲ့တယ်အဆုံးမတွေဖြစ်တယ်မှန်ပါဗျာဒီနေ့မှဆိုတော့ဆုတောင်းယူလို့မရဘူးခေဒါနသီလတမထလွတ်လို့နေမှမရဘူးကွာဒါနသီလတမထနဲ့လမ်းဆုံးမနေနဲ့အပေရောက်မှသိကြတယ်မှန်ပါဗျာတတ်အပြောခဲ့တာနော်မှန်ပါဗျာအဲ့တော့ဘုရားဘာသာကိုလူမျိုးတော့ဆုတောင်းပြီးတော့နေမှမလိုချင်နေရတယ်အဲ့တော့မဟုတ်ဆရာတော်ပဲအချောင်းသမားနေမှမရဘူးခေဆုတောင်းယူတာအချောင်းသမားပေါ့နိဗ္ဗာန်ရောက်ပါလူကြီးဘုရားဆိုရင်တော့အဲ့ဒါခြောင်သမားပဲနိဗ္ဗာန်ဆိုတော့ဆူတောင်းယူလို့မရဘူးကြိုးစားတာတော့မှနင်လားငါလားကြိုးစားမှရတယ်နိဗ္ဗာန်မှန်ပါဗျာကြိုးစားတယ်ဆိုတဲ့မှလည်းကြိုးစားခြင်းနဲ့ကြိုးစားလို့မရတဲ့နိဗ္ဗာန်ဘ
ဘုရားဗျာရဲ့ဥပနိဒေအတိုင်းကျူးစားပွားများအထုမှာဘုရားဆရာဗျာတစိမ့်ပေးတဲ့ဥပနိဒေအတိုင်းကျူးစားပွားများအထုမှာတဆုံးမေးဝိပဿနာလုပ်ကိုလုပ်နိုင်မှာနိဗ္ဗာန်ဆိုတာရတာမှန်ပါဗျာခုဒီကိဒီကမှာဦးဇင်းတို့ဘုရားဘာသာကိုယ်ရဲ့လူမျိုးတွေရဲ့ခြေဒီကိုတုံးသက်ကြည့်မယ်ဆိုရင်သစ္စာဟောတိလားသိပါပါဗျာသစ္စာမသိတဲ့လူတွေနည်းလားများလားများပါဗျာများတယ်ဒါမှလည်းဘုရားဆရာဗျာပြောခဲ့တာမင်းတ
သဘောပါရဲ့လားမှန်ပါတယ်ခင်ဗျာအဲ့တော့ဒါနတိလသမထကိုအားကိုးနေတဲ့လမ်းဆုံးနေတဲ့ဘုရားဘာသာကိုယ့်ရဲ့လူမျိုးကများလွန်းနေနိဗ္ဗာန်ရောက်ပါလူဘုရားလူဆူတောင်းနေဆူတောင်းပြီးတော့နိဗ္ဗာန်ရမယ်လို့ထင်နေတဲ့ဘုရားဘာသာကိုယ့်ရဲ့လူမျိုးတွေကများလွန်းနေမှန်ပါအခုလူဘုရားဆရာတော်ဘေးနဲ့တွေ့မှဒီလိုဆုံးမဩဝါဒတီးပြီးပြီးပြင်းပြင်းပြီးတဲ့ဆုံးမဩဝါဒကိုနာယူနိုင်ရမှာတော့ဩဒါနတိလသမထနဲ့နိဗ္ဗာန်မရောက်ပါလားသူတည်းတည်းလုံးကဒါနတိရသမထနဲ့နေပင်ရောက်မယ်ထင်ခဲ့တာဟာတို့မိဘတွေလည်းဒါနတိရသမထမှာပဲလမ်းဆုံးလို့သေသွားကြပြီနေပင်ကိုရပါလူကြီးလိုက်ပါလူကြီးနဲ့ဆူတောင်းလို့သေသွားကြပြီတို့အဖိုးဘွားတွေဒီတိုင်းပဲဒီရားထဲမှာသူတို့လှုပ်သွားတာလည်းရှိသေးတယ်ငါတော့အထုတ်ထုတ်ပြီးပြီငါတို့တော့စိတ်ကြတော့ငါတော့နေပင်ရောက်တော့မှအပေမရောက်တော့ဘူးအထုတ်လေးထုတ်ပြီးပြီထုတ်ပြီးပြီနဲ့ပြောကပြောကနဲ့သေသွားကြတာပဲဘာထုတ်လဲဆိုတော့ကုသိုလ်ထုတ်ဒီဒါနထုတ်သီလထုတ်သမထထုတ်ဒါနတိသမထတိလို့တာကိုနေပရောက်မယ်လို့သူတို့ကပိုင်မဲနေနေကိုတခါတည်းမျောလင်းချက်ကြီးစွာနဲ့လှုပ်ပြီးတော့မျောလင်းချက်ကြီးစွာနဲ့ဆူတွေတောင်းမလို့မျောလင်းချက်ကြီးစွာနဲ့တီးနေကြတာပဲအဲ့ဒီလိုအသေးမျိုးတွေကိုဟောမိုးဆရာဘဲနဲ့တွေ့တော့မှနေပမရောက်ဘူးဟေ့နေပနဲ့ဘာမှမဆိုင်ဘူးလို့ပြောခဲ့တာဒါနတိသမထမှာလမ်းမဆုံနဲ့ဒါနတိသမထဆိုတာအခြေခံတရားများတာဖြစ်တယ်အခြေခံတရားဆိုတာတော့မှသစ္စာသိမှုမသိဖို့မှာဘောမမူတီတဲ့သစ္စာမသိပဲလူတဲ့အလူဒါနဒါနသီလသမထသည်နိဗ္ဗာန်ရောက်ကြဖို့ကိုတန်တရားလည်းကြောင်းဖြစ်တယ်သစ္စာသိပြီးတော့မှလုတဲ့ဒါနသီလသမထမှသာနိဗ္ဗာန်ရောက်ကြအထောက်အပံ့မြတာရနိုင်တယ်နိဗ္ဗာန်ကိုရတယ်လို့ပြောသေးတာမဟုတ်ဘူးနိဗ္ဗာန်ရောက်ကြအထောက်အပံ့မြတာရနိုင်တယ်ဒါနသီလသမထသစ္စာသိပြီးတော့လူတဲ့ဒါနသီလသမထတော်မှာအဲ့တော့ဘုရားဘာသာကိုရဲ့လူမျိုးတွေလူတဲ့ဒါနသီလသမထကသစ္စာမသိပဲလူတဲ့ဒါနသီလသမထတွေဖြစ်နေတယ်။မှန်ပါပါဘုရား။တန်တရားလေကြောင့်ဒါနသီလသမထတွေဖြစ်နေတယ်လို့မှတ်ပါ။မှန်ပါပါဘုရား။ဒါလေးတွေကစားတော့ဦးဇင်းတို့ဘုရားဘာသာကိုရဲ့လူမျိုးတွေမှာမသိနိုင်မမြင်နိုင်သဘောမပေါက်နိုင်လို့ဒါနသီလသမထမှာပဲလမ်းဆုံးပြီးတော့တည်နေတဲ့ဘုရားဘာသာကိုရဲ့လူမျိုးတွေကမြားလုံးနေတာ။မှန်ပါပါဘုရား။ဒါနသီလသမထတွေသမတ်တည်နေတယ်ဆိုပေမဲ့လို့လေအဲ့ဒါနတိလသမထလှုပ်တာကနည်းနည်းလေးကိုယ့်ရဲ့တသက်တာလှုပ်သွားတဲ့လုပ်ငန်းကအာဟုဒူးဆဲနဲ့ဒူးဆဲတွေကများနေတာအာဟုဒူးဆဲလို့ပြောလိုက်တဲ့ခါကျတော့ဟိုကန်ကြီး၅ပါးပဲပြီးတော့မြင်လိုက်တာသူများတဲ့တတ်တာသူများဥစ္စာခိုးတာတို့ဒီကန်ကြီး၅ပါးပဲပြီးပြီးတော့ဒီကန်ကြီး၅ပါးတို့မကျွလို့မို့ဒီထဲမှာတို့မပါဘူးအဲ့လိုပဲထင်ပြီးတော့အာဟုဒူးဆဲဆိုသူတို့မပါဘူးလို့ထင်တာအဲ့တော့ဘိုးဆရာတော်ဘုရားကြီးအဆုံးအမကိုသိစရာနားလဲရတော့မှဗုဒ္ဓဘုရားရဲ့သစ္စာတရားကိုနားလဲရတော့မှအခုဒူးဆဲဆိုတာသစ္စာမသိသမျှကလပလုံးသစ္စာမသိတဲ့လူရဲ့လုံးသမျှလုပ်ငန်းစဉ်အားလုံးဒီအခုဒူးဆဲတည်းကြီးပဲမှန်ပါပါဘုရားသစ္စာသိမှုမသိမှုအသက်လောက်ကွာခြားတယ်လို့မှတ်ပါမှန်ပါပါဘုရားသစ္စာမသိပဲလုပ်တဲ့လုပ်ငန်းစဉ်မှန်သမျှဘာတွေလဲအခုဒူးဆဲသစ္စာမသိပဲလုပ်တဲ့လုပ်ငန်းစဉ်မှန်သမျှဒီဘာတွေလဲအခုဒူးဆဲအခုဒူးဆဲတည်းအားရပါပြောနော်မှန်ပါပါဘုရားဘာဖြစ်လို့တသက်လုံးကသိကြတာမဟုတ်ဘူးကိုယ်လုပ်တဲ့လုပ်ငန်းစဉ်မှန်သမျှအခုဒူးဆဲလို့ထင်ခဲ့တာမဟုတ်ဘူးတပည့်ပါရဲ့လားမှန်ပါပါဘယ်ထင်ခဲ့တာမဟုတ်ဘူးကိုလုပ်တဲ့လုပ်ငန်းစဉ်ကမှန်တယ်လို့ထင်ပြီးတော့မှလုပ်ခဲ့တဲ့လူတွေကြီးပဲမှန်ပါပါအဲ့တော့သစ္စာမသိပဲလုပ်တဲ့လုပ်ငန်းစဉ်မှန်သမျှအခုဒူးဆဲမှန်ပါပါအဲ့တော့ဘာဖြစ်လို့လဲဆိုတော့တဏှာလောဘဝိတ္တမလောဘနဲ့လုံးပါဘူးမှန်ပါပါအဲ့တော့ပြည့်စုံမှန်မှန်လုပ်တဲ့လုပ်ငန်းတဏှာဥပဒဏ်ကံမြောက်ပါဘူးတဏှာဥပဒဏ်ကံနဲ့လုပ်တဲ့လုပ်ငန်းစဉ်မှန်သမျှဒီအခုဒူးဆဲကြီးကြီးပဲတဏ္ဏလောဘဝိသမလောဘဆိုတာအဟုဒုဒုစေတရားတဏ္ဏလောဘဝိသမလောဘလုတ်တဲ့ကံမှန်သမျှဒီအဟုဒုဒုစေကံဘယ်ဘက်ကမှမလုတ်ဘူးဟောတနေ့တာကိုလုတ်တဲ့လုပ်ငန်းစဉ်ကိုပြန်သုံးသက်ကြည့်တဲ့ခါကျတော့ကုသကံကမြောက်တာကနည်းနည်းမြောက်ရှင်မှတော့တချို့ရက်တွေမှာမြောက်ရှင်မှတော့မြောက်တယ်ဘုရားဘာသာကိုယ်တဲ့လူမျိုးတွေဘယ်တော့အဟုကုသကောင်းမှုတွေနည်းနေသလဲဆိုရင်ကိုယ့်အိမ်မှာဘုရားယုံပွားတော်ဆင်းရူတော်လေးအပင်ဆောင်ပြီးတော့ကိုယ်ဝစီကပူဇော်ထားတယ်အဲ့ဒီရုပ်ဝါတော်လေးတော့မှတတိတခါရှစ်မခုပြစ်ပါဘူးမှန်ပါတယ်ခင်ဗျာ
ဘယ်နဲ့မိုးလင်းတာနဲ့ပဲသွားရင်မလုပ်မယ်ပဲဘယ်လောက်ရဘယ်လောက်မြတ်မှာဘယ်လောက်ရမှာတဏှာလောဘဝိသမလောဘနဲ့စဉ်းစားတဏှာလောဘဝိသမလောဘနဲ့ထွက်သွားတဏှာလောဘဝိသမလောဘတဏှီလုံးအချိန်ကုန်ဟောနဲ့မိုးလင်းကမိုးချုပ်တဏှာလောဘဝိသမလောဘနဲ့အလုတ်တဲ့အလုတ်တွေကြီးပဲကုသိုလ်ကောင်းမှုကနည်းမှနည်းဒီရတဲ့မှာအလမ်းမှာအလူခံတွေ့လို့လူတဲ့ဓာမျိုးလေးဒီလောက်ပဲရှိမှာဉာဏ်နဲ့အချိန်ပြည့်ကတော့ကာယကံဝစီကံမနောကံအောက်သူဒုစက်ကံလေးကြီးပဲတဏှာလောဘဝိသမလောဘနဲ့လုတ်တဲ့ကံလေးကြီးပဲအဲ့တတိတာတတိလာလေးကိုပြန်ကြည့်ပြန်စုကုသိုလ်ကံနဲ့အကုသိုလ်ကံဘယ်ရများလဲအကုသိုလ်ကံဘယ်ရများပါလဲတတိတာတတိတာမှာတော့ကုသိုလ်ကံကမပြောပါလောက်ဘူးအကုသိုလ်ဒုစက်ကံကနေလန်းအားလာလုတ်ခဲ့တဲ့လူတွေဖြစ်နေတယ်တတိတာရေတက်လို့မရအောင်လုတ်တယ်တလားဆိုဘယ်လောက်များသွားလဲအများကြီးဖြစ်သွားပြီတနည်းဆိုတော့တောင်ပုံရပုံကိုယ်သက်တမ်းနဲ့မြတ်ဆိုတော့ပြီးပါလေရောပြောလို့ကိုမကုန်တဲ့လောက်အများသွားပြီအဲကိုမြောက်တဲ့ကိုလုတ်ခဲ့တဲ့ကံတွေဘယ်လိုပြန်ခံရမလဲကိုလုတ်တဲ့ကြောင်းသားတွေဘယ်လိုတဲ့ကျိုးလဲကိုတဲ့ကျိုးတွေကိုကကာယကံမြောက်လုတ်လိုက်တယ်ဘယ်လိုပြန်ခံရမလဲကိုကဝစီကံမြောက်ပြောလိုက်တယ်ဘယ်လိုခံရမလဲဟုတ်ကမနောကံမြောက်ကြံလိုက်တယ်ဘယ်လိုခံရမလဲအဲလိုသစ္စာမသိတဲ့လူကကာယကံဝစီကံမနောကံတွေလုတ်နေပြီးတော့မှကိုခံရမယ်ဆိုတော့သိလားကိုကလုံလိုက်တာပဲကိုကပြောလိုက်တာပဲဟာကိုကကြံလိုက်တာပဲအဲ့တော့ခိုင်းခိုင်းဝစီကမနောကံကိုခံရတဲ့လူကခံပေါ့ကိုကလုံတဲ့လူပဲမခံရဘူးလို့မထင်ဘူးလားထင်တယ်မခံရဘူးလို့ထင်တယ်ကိုကခိုင်းခိုင်းဝစီကမနောတဲ့မနောကံကိုအားရပါရလုံတယ်ကိုခံရမယ်လို့မထင်ဘူးတိလည်းမသိဘူးကိုကာယကံဝစီကမနောကံနဲ့ကိုလုံလိုက်တဲ့လူတွေခံရမှာပေါ့အဲ့ဒီလူဒီအထင်နဲ့ပဲလုံတည်ကြတာမလားအဲ့တော့ကိုလုံတဲ့မြကံကိုခံကိုယ်လွတ်တဲ့အကြောင်းတည်းဒီကိုယ်တည်းကျိုးဘုရားဗျာဟောကြားတော်မူခဲ့တဲ့ပြိဿသမုပ္ပါကလွတ်တဲ့တရားမှမရှိပဲကိုလွတ်တဲ့အကြောင်းတည်းကိုယ်တည်းကျိုးအကြောင်းတရားလုံးရင်ကျိုးတရားရမှာပဲကိုလွတ်တဲ့အကြောင်းတည်းဒီသူများသွားပြီးကျိုးပေးမှာမဟုတ်ကိုယ်ကျိုးပေးမှာဘာပါလဲလားဘာပါလဲဟဲ့ဒါကြောင့်မလို့အကြောင်းကျိုးအကြောင်းကျိုးပြိဿသမုပ္ပါဆိုတာဘယ်ဘက်ကမှမလုပ်ဘူးဒီခန္ဓာရတယ်လေအကြောင်းကျိုးပဲခန္ဓာနဲ့ပတ်သက်တဲ့များသောကိုလွတ်တဲ့များလုပ်ငန်းစဉ်နေ့စဉ်တများလုပ်နေတဲ့လုပ်ငန်းစဉ်မှန်တဲ့များလေပရိသတ်သမဘအကြောင်းကျိုးနဲ့မလွတ်ဘူးလွတ်တဲ့တရားရဲ့လို့မရှိဘူးတပါပါရဲ့လားအဲ့တော့ဥစ္စနာမှာလက်သိရတဲ့ခန္ဓာဒီခန္ဓာကြီးကဘာကြောင့်ရတာလဲအကြောင်းရင်းကိုရှာလိုက်တော့အဝိဇ္ဇာသင်္ခါရအတိတ်ကလွတ်ခဲ့တယ်ကိုလွတ်ခဲ့တယ်အကြောင်းတရားကိုလွတ်တဲ့အကြောင်းတရားတွေကကို့အကျိုးပေးလဲလို့ဒီခန္ဓာရတာဒီခန္ဓာရခြင်းရဲ့အကြောင်းရင်းဒီအတိတ်ကကိုလွတ်ခဲ့တဲ့အကြောင်းတရားကံတွေပါရမီတွေအကြောင်းတရားတွေကံတွေပါရမီတွေဝွကျွေးတယ်လို့ခေါ်တယ်အရိကကိုလိုအဝိဇ္ဇာသင်္ခါရတွေဘာတွေလုတ်ခဲ့တာလဲအရိကအဝိဇ္ဇာသင်္ခါရဆိုတာကိုလုတ်ခဲ့တဲ့အကြောင်းတရားကိုလုတ်ခဲ့တဲ့ကံကိုဖြည့်စည်ခဲ့တဲ့ပါရမီကိုလုတ်ခဲ့တဲ့ဝကြွေးတွေလို့ခေါ်တယ်အဝိဇ္ဇာသင်္ခါရရဲ့အဓိပ္ပာယ်ကကိုလုကိုယ်တိုင်လုတ်ခဲ့တာဘူးကိုယ်တိုင်ကိုကြအားရပါရလုတ်ခဲ့တဲ့အကြောင်းတရားကံတွေအကြောင်းတရားတွေပါရမီတွေဝကြွေးတွေကိုလုတ်တဲ့အကြောင်းတရားဘလူကျိုးပေးမှာလဲကိုလုတ်တဲ့ကံတွေကဘလူကျိုးပေးမှာလဲကိုဖြည့်စည်ခဲ့တဲ့ပါရမီတွေကဘုသူ့ကျိုးပေးမှာလဲကိုလုတ်ခဲ့တဲ့ဝကြွေးတွေကဘုသူ့ကျိုးပေးမှာလဲကိုကျိုးပေးမဲ့တရားတွေကြီးပဲပါရမီပါရမီဆိုတော့ဘုရားဘာသာကိုရည်လူရတာတချို့ထင်သေးတယ်ပါရမီဆိုတော့ကောင်းတာလေးကိုကောင်းတာလေးတွေကိုပါရမီဖြည့်တာမကောင်းတဲ့ပါရမီတော့ဘယ်ဖြည့်ပါမလဲဒီလိုထင်သေးတာပါရမီဆိုတာလဲကောင်းတဲ့ပါရမီမကောင်းတဲ့ပါရမီကောင်းကံဆိုးကံအတူတူပဲကံဆိုရဲပြောလေဒူတူပဲပါရမီလို့ပြောလေဒူတူပဲအကြောင်းတရားလို့ပြောလေဒူတူပဲဝကြွေးလို့ပြောလေဒူတူပဲမှန်ပါပါဘာပါလဲလားမှန်ပါပါအဲ့တော့ကိုတိတ်ကလုတ်ခဲ့တဲ့အကြောင်းတရားဒီကကိုကိုကျိုးပြီးလို့ရတဲ့ခန္ဓာမှန်ပါပါမှန်ပါပါလားမှန်ပါပါတိတ်ကအကြောင်းတရားဒီကိုကိုလုတ်ခဲ့တဲ့အကြောင်းတရားဒီကကိုကိုကျိုးပြီးလိုက်တာကိုတိတ်ကလုတ်ခဲ့တဲ့ကံတွေကကိုကိုကျိုးပြီးလိုက်တာကိုဖြည့်စည်ခဲ့တဲ့အတိတ်ကဖြည့်စည်ခဲ့တဲ့ပါရမီတွေကကိုကိုကျိုးပြီးလိုက်တာကိုကိုလုတ်ခဲ့တဲ့ဝကြွေးတွေကကိုကိုကျိုးပြီးလိုက်တာအဲ့ကျိုးပေးလေလူတွေရရတဲ့ခန္ဓာလို့ခေါ်တယ်မှန်ပါပါဘုရားဒီခန္ဓာကြီးကကိုယ်ကျိုးပေးလိုက်တာကိုယ်ကျိုးပေးလိုက်ကိုလို့တဲ့အကြောင်းတရားကကိုယ်ကျိုးပေးလိုက်တာဆိုရခါကျတော့ဒီနေ့မှဥစ္စရဓမ္မတွေရှင်းရှင်းလင်းလင်းသိဖို့အတွက်ထပ်ပြီးတော့မှပြောရမယ်ဆိုရင်တော့အဖေမေမွေးလူတွေဖြစ်တာမဟုတ်ဘူးဒီနေရာလေးမှာတော်တော်စဉ်းစားစရာတော်တော်ကောင်းတာအဖေမေမွေးလူတွေဖြစ်တာမဟုတ်ဘူးအဝိဇ္ဇာသင်္ခါရကြောင့်လူဖြစ်တာအတိတ်ကကိုလို့ခဲ့တဲ့အကြောင်းတရားကကျိုးပေးလို့လူဖြစ်တာဆိုရခါကျတော့အဖေမေလူဖြစ်တယ်လို့သိရတဲ့အသည့်နဲ့
ဝိဇ္ဇာသင်္ခါရအဲ့ဒီကုလုတဲ့အကြောင်းတရားကဏ္ဍကယူပြီးလို့လူဖြစ်တယ်ဆိုတဲ့အသည့်နဲ့ရှင်းကြည့်လိုက်မယ်သုံးသက်ရှင်းကြည့်လိုက်မယ်ဆိုရင်ထင်းထင်းရှားရှားပါမယ်တဲ့အသည့်မြင်မှုသဘောပေါက်ဖို့လိုတယ်မှန်ပါဗျာအကြောင်းတရားဆိုတာကဘယ်ပေါင်းစုံကဘယ်ပေါင်းစုံကပြည့်စုံတဲ့အကြောင်းတရားဘယ်လိုအကြောင်းတရားလဲဆိုတော့ဒီခန္ဓာရဖို့အတွက်ဘယ်ပေါင်းစုံကပြည့်စုံတဲ့အကြောင
ဘိမခန္ဓာရဖို့ကြောင်းတဲ့လူခဲ့တယ်ဘိမခန္ဓာရဖို့ကြောင်းတဲ့လူမိမခန္ဓာရမယ်ယောက်ျားခန္ဓာရတဲ့ကြောင်းတဲ့လူခဲ့ယောက်ျားခန္ဓာရမယ်အကြောင်းတရားဆိုတာဝိဇ္ဇာသင်္ခါရပဲဝိဇ္ဇာသင်္ခါရကိုထုတ်ဖော်ပြီးတော့မှအကျိုးပေးတာတွေကိုပြောပြတာဘုလို့တဲ့ကြောင်းတရားဒီဝိဇ္ဇာသင်္ခါရဝိဇ္ဇာကိုလို့တဲ့ကြောင်းတရားဒီကိုအကျိုးပေးတယ်အကျိုးပေးတော့ကိုလို့တဲ့ကြောင်းတရား
တယ်ဒါတပိုင်းပေါ့တခါလူခန္ဓာရပြန်တော့လေဒီအဖေမေကိုတခါပြန်ပြီးတွေ့အောင်ဒီအဖေမေမှာဘာလို့တာလာပြီးလူဖြစ်ရတာလဲအဲ့ဒီအဖေမေဒီကိုနဲ့အကြောင်းများမกินဘူးအဖေမေလည်းအကြောင်းများกินရလားမกินဘူးအကြောင်းများမกินလို့ဒီဖေဒီမေမှာပဲလာပြီးတော့ကိုကလာလူဖြစ်ရတယ်အကြောင်းများကအကျိုးပေးတာလေအကြောင်းတရားကအကျိုးပြီးလူဖြစ်တာပေါ့ဒီအကြောင်းတရားကဘယ်လိုအကျိုးပြီးတာလဲကိုယ်နဲ့အကြောင်းတရားမကင်းနဲ့မကင်းရမကင်းကြောင်းအဖေမေမှလာပြီးတော့လူဖြစ်တယ်မှန်ပါပါအဖေမေလည်းအကြောင်းတရားကင်းလားကင်းပါဘူးမကင်းဘူးအဖေမေလည်းကိုယ်နဲ့အကြောင်းတရားမကင်းလို့ဒီအဖေမေမှလာပြီးတော့အကျိုးတရားကလာပေးရတယ်မှန်ပါပါတခါဒီအဖေမေကလာမွေးတယ်ဆိုတဲ့နေရာမှာလဲအယက်ဒေသနေရာအနေထားအဖေမေပေါ်မှာလဲအကြောင်းတရားကမူတည်အကြောင်းတရားကလည်းလာမူတည်တယ်တခါနေရာဒေသတောမှာမွေးတဲ့လူရှိတယ်မြို့မှာမွေးတဲ့လူရှိတယ်ဟိုးတောစွန်တောင်ပြားဒီမှာမွေးတာလူရှိတယ်အမျိုးမျိုးနေရာဒေသအမျိုးမျိုးလိုက်ပြီးတော့မွေးတာလူရှိတယ်မှန်ပါပါဟဲ့နေရာဒေသအမျိုးမျိုးကိုလိုက်ပြီးတော့ဒါတွေလည်းအကြောင်းတရားကင်းလို့ရပါမလားမရပါဘူးဗျာမွေးတဲ့နေရာဒေသကလည်းကိုယ့်ရဲ့အကြောင်းတရားမကင်းလို့ဒါအဲ့နေရာဒေသမှာကိုယ်သွန်းလူဖြစ်ရတာမှန်ပါပါဟဲ့နေရာဒေသဆိုတာလည်းကိုယ့်ရဲ့အကြောင်းတရားမကင်းဘူးမနလူဖြစ်တယ်ဆိုတော့လည်းအကြောင်းတရားလည်းမကင်းဘူးအကြောင်းတရားဘောင်းဆုံးအကြောင်းတရားဘယ်ပေါင်းဆုံးကအကြောင်းတရားတွေကအကျိုးပေးလိုက်လို့ဒီလူခန္ဓာရတာမှန်ပါပါအကြောင်းတရားတစ်ခုနဲ့ဒီဘေးဒီမမမွေးဘူးဟာလားလူဖြစ်ရမယ်ဆိုအကြောင်းတရားတစ်ခုနဲ့ဖြစ်လာတာလည်းမဟုတ်ဘူးမှန်ပါပါလူခန္ဓာရဖို့အကြောင်းတရားလေးတစ်ခုနဲ့လူဖြစ်လာတာလည်းမဟုတ်ဘူးမှန်ပါပါလူလည်းဖြစ်ရမယ်ယောက်ျားခန္ဓာရရမယ်ဟောဒီဘေးဒီမမပွဲဟာလားလူဖြစ်ရမယ်ဟောဒီဘေးမေးလူမွေးနေတဲ့နေရာဌာနမှာတော့ပြီးလူဖြစ်ရတယ်တော့ဆိုလဲတော့မြို့ဆိုလဲမြို့တခါဒီအဖေမေရဲ့စီးပွားဥစ္စာပေါ်မှာလဲကိုယ့်ရဲ့အကြောင်းတရားကတော့ပြီးပြန်တယ်အဖေမေကမွေးတည်တည်တယ်မွေးတည်တည်တဲ့နေရာမှာကိုယ့်ရဲ့အကြောင်းတရားကမွေးတည်တည်တဲ့အကြောင်းတရားမွေးတည်ဖို့အတွက်အကြောင်းတရားကပါတော့မွေးတည်တည်တဲ့မိမမှာလာပြီးတော့ကိုယ်ကလူဖြစ်ရတယ်ချမ်းသာတဲ့အဖေမေမှာလာလူဖြစ်ပြန်တော့လဲကိုယ့်ရဲ့အကြောင်းတရားမကင်းဘူးမွေးတည်တဲ့အဖေမေမှာလူဖြစ်တော့လဲကိုယ့်ရဲ့အကြောင်းတရားမကင်းဘူးပေပေါင်းဆောင်ကအကြောင်းတရားမကင်းလို့သာလာပြီးတော့ဒီကနာရတယ်လို့ပိုသေးကချက်မှတ်လိုက်ပါမှန်ပါပါဘုရားအဲပေပေါင်းဆောင်အကြောင်းတရားဒီပါဒီလဲဗျအဝိဇ္ဇာသင်္ခါရပဲဝိဇ္ဇာသင်္ခါရကိုအကျယ်ချဲ့ပြီးတော့ပြောလိုက်မယ်ဆိုရင်ဥစ္စာတော်ဓမ္မနဲ့ဒါသဘောပတ်ဖို့တည်းပြောတာပါမှန်ပါပါဘုရားကိုသွားခြင်းနဲ့သွားလို့ရလားရပါပါဘုရားဟာတပည့်တော်ချမ်းသာတဲ့မိမဘာတွေပဲဝင်ပြစီဖေရရလားရပါပါဟောမြို့ကြီးပေါ်မှာပဲလူဖြစ်ပြစီမန္တလေးမြို့ကြီးလိုရန်ကုန်မြို့ကြီးလိုအဒီမြို့ကြီးပြကြီးပေါ်မှာလူဖြစ်ခြင်းနဲ့ရလားရပါပါတော်တော်သူတော်သားဘုရားနဲ့မလီချင်ပါဘူးဗျာမပြည့်ချင်ပါဘူးဗျာရလားရပါပါဗျာစင်စင်ရဲ့မိဘကြီးမှတပည့်တော်လူမပြည့်ချင်ပါဆိုရင်ရလားရပါပါဗျာဘယ်ပေါင်းစုံကကိုယ့်ရဲ့အကြောင်းတရားတွေကအကျိုးပေးတာမှန်ပါပါဗျာစင်ရဲ့နွမ်းပါတဲ့မိဘကြီးမှလူပြည့်ရတာလေကိုယ့်ရဲ့အကြောင်းတရားပဲမှန်ပါပါဗျာဟိုရတ္တိတာအမျိုးမျိုးမှလူပြည့်ရတာလေကိုယ့်ရဲ့အကြောင်းတရားပဲမှန်ပါပါဗျာအဒီမိဘတွေပေါ်မှာဒီမိဘတွေမှလာပြီးတော့လူပြည့်ရတာလေကိုယ့်ရဲ့အကြောင်းတရားပဲမှန်ပါပါဗျာဟောတခါယောက်ျားခန္ဓာမိမခန္ဓာရတာလေကိုယ့်ရဲ့အကြောင်းတရားပဲအဲ့ရုပ်ရလာရုပ်ချောတာမချောတာဖြူတာမဲတာကစားအမျိုးမျိုးသောရုပ်စင်းတရံအင်္ဂါအချို့ဟလာအင်္ဂါတွေကွဲပြားနေတာလဲကိုယ့်ရဲ့အကြောင်းတရားပဲမှန်ပါပါဒါဆိုဦးဇင်းတို့ဓမ္မတွေလူဖြစ်ရတဲ့အကြောင်းတရားကဘယ်ပေါင်းစုံကပြည့်စုံမှလဲလူတယောက်ဖြစ်နိုင်တာဝို့မှန်ပါပါကိုပြည့်ကျင်နေဖြစ်တယ်ဆိုတော့ပါလားပါပါဘုရားကိုမွေးကျင်နေမွေးလို့ရတယ်ဆိုတော့ပါလားပါပါဘုရားပါဘူးကိုများသွားစီရင်သွားလို့ရမယ်လူဖြစ်ကျင်နေဖြစ်လို့ရမယ်ဆိုရင်တော့မျိုးကြီးပြားကြီးမှာဖြစ်ခြင်းနဲ့ဟောတတိမရဲ့ဗိုက်ထဲပဲဝိညာဉ်နဲ့တတိသာသမီပဲဖြစ်ခြင်းနဲ့
ခုဖြစ်နေတာဖြစ်လို့ရလားမရဘူးဒါကြောင့်ဒါလေးတွေကလည်းဦးဇင်းတော်ဘာတွေဒါလည်းသဘောပေါက်ဖို့လိုတယ်အဖေဖေဘွေးလို့လူဖြစ်တာမဟုတ်ဘူးဆိုတဲ့အပြင်မှာဘယ်ပေါင်းစုံကအကြောင်းတရားတွေကပါလို့သာဒီလိုလာလို့လူဖြစ်ရတာလူဖြစ်တဲ့အကြောင်းတရားတွေတယောက်တယောက်မတူလို့ကိုယ့်ရဲ့အကြောင်းတရားတွေကိုလုတ်ခဲ့တဲ့အကြောင်းတရားတွေတယောက်တယောက်မတူလို့ဘယ်ပေါင်းစုံအကြောင်းတရားတွေမတူလို့ဘယ်ပေါင်းစုံအကျိုးတရားတွေမတူဘူးလို့မှတ်ပါလူတယောက်ဖြစ်တာလွယ်လွယ်ကူဖြစ်တာမဟုတ်ဘူးနော်မှန်ပါပါဘုရားအဲ့လိုအကြောင်းတရားကအကျိုးပေးတယ်ဆိုတာလေလွယ်လွယ်ကူပေးလိုက်တဲ့အကြောင်းတရားမဟုတ်ဘူးနော်မှန်ပါပါအကြောင်းတရားအကြောင်းတရားလူသာဟလာပြောလိုက်တဲ့စကားလုံးတစ်လုံးရဲ့နောက်မှာအခြေကြီးရဲ့အများကြီးခြံနေတယ်မှန်ပါပါဘုရားအကြောင်းတရားဆိုတာလူပြစ်ဖို့အကြောင်းတရားပါမယ်ဟလာယောက်ျားပြစ်ဖို့အကြောင်းတရားမိန်းမပြစ်ဖို့အကြောင်းတရားပါမယ်သူ့အကြောင်းတရားကရုပ်ရုပ်ရည်ယူပကာယစကွဲပဲခြံနှမှုတွေပါရမယ်ဟောဒီမိဘအဖေမိနဲ့အကြောင်းတရားမကင်းအမကင်းကြောင့်တွေပါရမယ်ဟုတ်တယ်ကကိုလူဖြစ်မဲ့နေရာအနေထားအကြောင်းတရားတွေလည်းပါရမယ်အမိပါရဲ့စီးပွားရေးချမ်းသာတဲ့ဆင်းရဲတာလည်းပါရမယ်မှန်ပါဗျာဘယ်ပေါင်းစုံကဘယ်ပေါင်းစုံကမှန်လားမှန်ပါဗျာအဲ့ဒီလိုဘယ်ပေါင်းစုံကနေအကြောင်းတရားတွေကဟလာအကျိုးပေးလိုက်မှလူတယောက်ဖြစ်နိုင်တာမှန်ပါဗျာခန္ဓာတစ်ခုရနိုင်တာမှန်ပါဗျာဒါမလို့ခန္ဓာဖြစ်ခြင်းအကြောင်းရင်းလက်ရှိခန္ဓာရခြင်းအကြောင်းရင်းကိုကြည့်လိုက်တဲ့အခါကျတော့အစ်မတန်ကိုကျယ်ဝန်းတယ်မှန်ပါဗျာပြောလို့ကိုမကုန်နိုင်လောက်အများပြားတယ်ဒါဦးဇေကအခုပြောလိုက်တာအဓိကအချက်ကလေးကိုရွေးပြီးတော့ပြောလိုက်တာခန္ဓာဆိုဟာလားခန္ဓာဟောနေတဲ့ဟောစဉ်ကိုကြည့်မယ်ဆိုရင်အဓိကကြောင်းတရားကအဝိဇ္ဇသင်္ခါရကြောင့်လူဖြစ်တာပါအဓိကကြောင်းတရားကအဓိကကိုလုံးခဲ့တဲ့ကြောင်းတရားကကျိုးပြီးလူဖြစ်တာပါအဓိကကိုဖြစ်စေခဲ့တဲ့ပါရမီကကျိုးပြီးလူဖြစ်တာပါဒီလောက်နေပဲပြောခဲ့တယ်အခုယောဂီတော်စင်ကိုပို့ပြီးတော့နားလည်သဘောပေါက်အောင်ဆိုပြီးတော့ဦးဇေကအခြေချိတ်ပြီးတော့ဟောပေးတယ်လို့မှတ်ပါအကြောင်းတရားကြောင်းတရားတခုတည်းကိုပုံသေးကချက်ပြောနေလို့မရဘူးဘယ်ပေါင်းစုံအကြောင်းတရားဘယ်ပေါင်းစုံအကြောင်းတရားဒီကအကျိုးပေးလိုက်လို့မိဘတွေဆင်းရဲတာမွဲတည်တာအမိဘတွေချမ်းသာတာဒါတွေလည်းလေကိုယ့်ရဲ့အကြောင်းတရားကဆိုင်တယ်မကင်းရမကင်းကြောင်းတွေအများကြီးပါတယ်လို့မှတ်ပါမှန်ပါပါနေရာဒေသအနေထားတွေမှားလားအမျိုးမျိုးပဲမိဘရဲ့အလားလုံးတဲ့ဂိုင်းတဲ့လုပ်ငန်းတွေကိုကသူ့ရှိမှသွားသားသမီးဖြစ်တော့အဖေမေရဲ့ဇယိုက်လေအမွေကိုခံရအောင်ပါဘောမှန်ပါပါဘေးဘေးပါလို့လည်းလို့တဲ့လူငန်းစဉ်ကိုကတော့ကလိုက်လို့ရတာမျိုးရှိအောင်ပါဘောဆင်းရဲတဲ့လူကလည်းဆင်းရဲတယ်လို့ဆန်းတဲ့လူလည်းဆန်းတာတယ်လို့သားသမီးပေါ်မှာမိဘပေါ်မှာမူတည်ပြီးတော့သားသမီးကလည်းခံစားရတာဘောမှန်ပါပါဒါတော့အတိတ်ကကိုခန္ဓာဖြစ်ခြင်းအကြောင်းရင်းကိုကြည့်လိုက်တဲ့အခါမပေါင်းစုံကအကြောင်းတရားတွေပြည့်စုံမှသာလူတယောက်ဖြစ်နိုင်တယ်လို့မှတ်ပါမှန်ပါပါကိုဖြစ်ခြင်းတဲ့နေရာမှာဖြစ်လို့ရလားရပါပါကိုလူဖြစ်ခြင်းနဲ့မိခင်နဲ့ဖခင်နဲ့ရှိမှလူဖြစ်ခြင်းလို့ရသလားရပါပါဘုရားကိုဒီကိုအယတ္တိတာကလည်းကိုဖြစ်ခြင်းနဲ့ယတ္တိတာမှာလူဖြစ်လို့ရလားရပါပါဘယ်ပေါင်းစုံကကိုယ့်ရဲ့အကြောင်းတရားကြီးပဲမှန်လားမှန်ပါပါဘုရားကိုလူဖြစ်တာလည်းကိုယ့်ရဲ့အကြောင်းတရားပဲယောက်ျားဖြစ်တာလည်းကိုယ့်ရဲ့အကြောင်းတရားမိန်းမဖြစ်တာလည်းကိုယ့်ရဲ့အကြောင်းတရားတခါရုပ်ရည်ယူပကားရကွဲပြားမှုတွေလည်းကိုယ့်ရဲ့အကြောင်းတရားတခါဒီဘေးဒီမေးပြမှလာပြီးလူဖြစ်တာလည်းကိုယ့်ရဲ့အကြောင်းတရားတခါဒီဖေမေရဲ့ဆင်းရဲနွမ်းနဲ့ဆင်းရဲနွမ်းမမှုဒီဖေဒီမေရဲ့ချမ်းသာမှုဒါလည်းကိုယ့်အကြောင်းတရားမှန်ပါပါဘုရားကိုမွေးတဲ့နေရာအနေထားကလည်းကိုယ့်အကြောင်းတရားဖေပေါင်းစုံပြောလို့ကိုမကုန်နိုင်တဲ့အကြောင်းတရားတွေအများကြီးရှိတယ်မှန်ပါပါဘုရားတဘောပါရဲ့လားမှန်ပါပါဘုရားအရခတ်သိန်းသောလူဖြစ်ဖို့အတွက်အရခတ်သိန်းသောအကြောင်းတရားအားလုံးကအကျိုးပေးလဲလူတယောက်ဖြစ်နေတယ်လို့မှတ်လိုက်ပါမှန်ပါပါဘုရားဒါကိုယ့်ရဲ့အကြောင်းတရားတွေခန္ဓာရာချင်းအကြောင်းရင်းတရားတော်မှန်လားမှန်ပါပါဘုရားအဲဒါလောက်ကိုသိတာမှဒီခန္ဓာပေါ်မှာသဘောပေါက်မှာနော်မှန်ပါပါဘုရားဒါမို့ဆိုရင်တော့ဖေဖေဘွေးလူတစ်ဖြစ်တယ်ဆိုရင်တော့အဖေမေတွေတော်မှအဲကွာပြန်ပြီးတော့မှအပြစ်တင်ရမှာဖြစ်နေတာမှန်ပါပါဘာဖြစ်လို့ဆိုတော့ချောချောလောက်လောက်သူအဖေမေဘွေးလူဖြစ်တယ်ဆိုတော့ဖေဖေတွေချောချောလောက်မွေးပါလားဘာဖြစ်လို့အယုတ်ဆူဆူအကြီးတန်းအသားမဲမဲမွေးထားတာလဲပြန်ပြီးတော့အပြစ်တင်ရမှာတော့ဖြစ်နေသေးသူတို့မွေးခြင်းနဲ့မွေးလို့ရရလားရပါဘူးဗျာ။ဟဲ့အဖေအမေဆိုတာအကြောင်းတရားမကင်းတော့လေအဓိကမကြဘူး။မှန်ပါပါဗျာ။ဒါပါရဲ့လား။မှန်ပါပါဗျာ။ဟောဇနီးမောင်တန်အိမ်တော်ကြာနိုင်ခရီးရတာမဟုတ်ဘူး။မှန်ပါပါဗျာ။ဒါတွေကလေတဘာဝတ္တိယမှာဓမ္မတ္တိယမှာကတင်းတင်းရှားရှားပြပြီးသား။မှန်ပါပါဗျာ။အဖေအမေအကြောင်းတရားဟာမကင်းလို့အဖေအမေတိုင်းဒီဇနီးခင်မရနိုင်သာသမီရမယ်ဆိုရင်လေဒါဒီတရားမှတ်တော့မှာပေါ့။ဒါလိုလည်းမဟုတ်ဘူးအကြောင်းတရားမှာအကျိုးအကြောင်းတရားဒီသားလည်းအကျိုးတရားဖြစ်တယ်အဲ့တော့သူနဲ့အကြောင်းတရားဘာတစ်ခုမှအကြောင်းတရားမပါလို့သာသူရှိမှဘယ်ဟလာသားသမီးမှလာပြီးတော့မရတာမှန်ပါပါဘုရား
အကြောင်းတရားမမှလွန်းလို့သူတို့ရှိဘလူးမှမရောက်မလာဘူးမမှန်ပါဗျာအကြောင်းတရားပါတဲ့လူများကြတော့တခါနဲ့နေလာကလည်းတောက်ပြီးတော့တောက်ပြီးတော့ဟာလာကမွေးထလိုက်တာ10ယောက်ကြော်တာတွေတော့များရှိသေးတယ်မှန်ပါဗျာသဘောပါရဲ့လားမှန်ပါဗျာအရာခသိန်းတော်တရားအလုံးဒီအဲ့လိုပဲညီကောင်တော်မှများတာရှိတယ်နေတာရှိတယ်ဟောတချို့တွေဟာလာတယောက်တည်းမွေးတာရှိတယ်ဒါရီရတဲ့အကြောင်းတရားပဲကိုယ့်ရဲ့အကြောင်းတရားတွေပဲเจ้าเตียะတွေများတယ်ပုဂ္ဂိုလ်ကြတော့ညုံမောင်တော်တွေများတယ်เจ้าเตียะနဲ့တဲ့ပုဂ္ဂိုလ်များတယ်ညုံမောင်တော်မှာဟုတ်မရှိဘူးမှန်ပါဗျာတော့ပါလေလားမှန်ပါဗျာအဲ့ဒီလူတွေအမျိုးမျိုးသောကွဲပြားမှုတွေဟိုလူဖြစ်ပေမဲ့လူဖြစ်တာလေးကိုတော့မလို့ဟာလေဒါလေးကွက်ကွက်ကလေးကိုတော့ကြည့်လို့မရဘူးလူဖြစ်လာတဲ့အကြောင်းရင်းတွေပြည့်ပြည့်စုံစုံလုံးလုံးလောက်ဟာလေဒါလေးကိုသုံးသက်စဉ်းကြီးပြီးတော့သိထားမယ်မြင်ထားမယ်သဘောပေါက်တာမှန်ပါဗျာဘယ်ပေါင်းစုံเจ้าเตียะလူဒီလိုတတ်မှတ်ဖို့လိုတယ်အဲ့လိုပဲပေါင်းစုံအကြောင်းတရားတွေကကြိုးပြီးလိုက်လို့ဒါအခုလိုလူခန္ဓာရတာလားလူဖြစ်လာတာမှန်ပါဗျာအကြောင်းတရားတကူတည်းမဟုတ်နော်မှန်ပါဗျာအဲ့ဒါမိဘတွေမွေးကျင်တယ်မွေးလို့ရလားရပါဘူးအဲ့မရဘူးဟောဒါကမိဘတွေအလသာပြီးတဲ့အများကြီးလူကျင်တဲ့လူယူလို့ရလားရပါဘူးအများကြီးမလူကျင်လို့မလူကျင်မဲ့နေလို့ရလားရပါဘူးမရဘူးဒါတွေအကြောင်းတရားတွေအမျိုးမျိုးအလုံးပဲပေါင်းစုံကအကြောင်းတရားတွေကြီးပဲအကြောင်းတရားကြောင့်ဒါအကျိုးဖြစ်တာအကြောင်းတရားကင်းပြီးတော့ဖြစ်တဲ့အကျိုးရဲ့လို့မရှိဘူးအကြောင်းတရားမပါဘဲနဲ့အကျိုးတရားလူကျင်လို့လည်းမရဘူးဒါကြောင့်လို့ဇနီးမောင်နှံတွေတချို့တွေရှိတယ်မလားသာသမီမရလို့လူကျင်လိုက်တာသာစုသွားပန်းရတယ်သမီးစုသွားပန်းရတယ်စုတွေမျိုးမျိုးပန်းဟိုနဲ့ကိုယ်ခွေဒီနဲ့ကိုယ်ခွေအမျိုးမျိုးလုပ်နေကြတာအတကူကြီးဘုရားနောက်သွားဘုရားစုပန်းလို့ပန်းဘုရားမှာသွားပြီးတော့မှသာစုပန်းလို့ပန်းအမျိုးမျိုးကိုလုပ်နေတာဘုရားကပဲသူတို့အလားကလေးရအောင်လုပ်ပေးနိုင်သလိုလိုလုပ်ချင်တာလုပ်နေတာဘုရားဘာသာကိုယ်တဲ့လူမျိုးတွေတော့လှုပ်ချင်တာလှုပ်တာမရှိဘူးမှန်ပါဗျာကိုယ်ွယ်မားတာမရှိဘူးကိုယ်ွယ်များတာမရှိဘူးလှုပ်ချင်တာလှုပ်နေတဲ့ဘုရားဘာသာကိုယ်တဲ့လူမျိုးတွေများလို့နေမှန်ပါဗျာဘာဖြစ်လို့လှုပ်ချင်တာလှုပ်နေတာလဲသစ္စာမှမသိပဲမှန်ပါဗျာသစ္စာမသိတဲ့ဘာမသိတဲ့ကိုယ်ခန္ဓာဖြစ်စဉ်ကိုမသိတာမှန်ပါကိုယ်ဘယ်လိုတော့လူဖြစ်လာတယ်ဆိုတာမသိဘူးကိုယ်ရတဲ့တဲ့ဘဝရတဲ့ခန္ဓာကိုနားမလဲဘူးနားမလဲတာနဲ့မြဲလှုပ်ချင်တာလှုပ်တော့တာမှန်ပါဗျာသဘောပါရဲ့လားမှန်ပါဗျာအဲ့လိုပဲဘုရားဘာသာကိုယ်တဲ့လူမျိုးမနဲ့သစ္စာမသိတဲ့လူအားလုံးဒီလှုပ်ချင်တာပဲလှုပ်နေကြတာရှင်းရှင်းလားရှင်းပါတယ်ခင်ဗျာအဲဒါကြောင့်မလို့သစ္စာတိမအမှန်လမ်းပေါ်ရောက်မယ်အမှန်ကိုလုံနိုင်မယ်အမှန်ကိုသိမယ်အမှန်လို့ကိုလုံနိုင်မယ်သစ္စာမသိတဲ့လူအားလုံးဒီအမားတိအမားလုံအမားလမ်းကြောင်းပေါ်မှာပဲရှောင်လန်းနေရတယ်တန်တရားလေးတွေဆိုရလဲအမားတန်တရားပေါ်မှာပဲလေနေရတယ်လို့မှတ်ပါမှန်ပါခင်ဗျာတိကျောက်ဆက်ကောင်းတယ်နော်မှန်ပါခင်ဗျာဘုရားတော်ဓမ္မတွေလို့သစ္စာတရားမနာရခင်မသိဘူးဒါလောက်ကြီးလေးလေးနဲ့မသိဘူးဒါလောက်ကြီးလေးလေးနဲ့ပြောမယ်ပုံကိုနဲ့လည်းမတွေ့ဘူးဘလူတွေခါကျတော့ပုတ်ပေါ်တန်တန်လေးပဲကိုရတဲ့ဘွားလေးကိုတန်တဲ့သဘောကြပြီးတော့ဒီလိုနဲ့ပဲဟောလူပြည့်ယူနှက်လိုက်တာလူပြည့်ယူနှက်လိုက်တာစီပွားရေးကောင်းတဲ့ပုံပေါ်များကျတော့ဟိုးဝင်းတာအားရနဲ့စီပွားရေးမကောင်းတဲ့ပုံပေါ်များကျတော့ဟာလားဂျုံကကန်ကန်နဲ့ယုံကကန်ကန်နဲ့ဘလောက်ပဲယုံကန်တွေရနေရဘလောက်ပဲပင်မပင်မဟောသူ့ဘွားလေးသူသာရနေတာပဲမှန်ပါပါအဲ့လိုနဲ့ပဲတဖြည်းဖြည်းနဲ့တက်တီးကြည့်ပြီးတော့ကြတာပဲမှန်ပါပါဟောတန်တရားဆိုရလဲဒီမှာကြောက်စရာကောင်းပါလားဒီသစ္စာမသိတဲ့တန်တရားကများလုံးတယ်သစ္စာသိတဲ့တန်တရားကနည်းလုံးတယ်သစ္စာသိပြီဆိုတန်တရားတိုးတယ်ဟောနိဗ္ဗာန်ရောက်တယ်သစ္စာမသိဘူးဆိုတန်တရားရှည်ကျင်တိုင်းရှည်တော့တာဘဝပေါင်းများစွာအသေးစိတ်တဏ္ဍဟောခန္ဓာတွေများတယ်တန်တရားတွေရှည်တယ်သဘောပါရဲ့လားဘယ်တော့သစ္စာသိမှုဒီအရေးကြီးဆုံးဖြစ်တယ်လို့ဒါကြောင့်မလို့မိုးစောတော်ပြောဘုရားဘုရားကလည်းဟောသစ္စာသိဖို့ကအဓိကထားပြီးတော့ပြောဟောသွားတယ်ဘုရားများသာဖြစ်တယ်သစ္စာသိဖို့ကအဓိကထားပြီးတော့ဟောပြသွားတဲ့ယဟန္တာများသာဖြစ်တယ်မှန်ပါပါအရိယသူတော်ရှင်များသည်သစ္စာသိဖို့ကိုအဓိကထားတယ်သူတို့ကိုယ်တိုင်လည်းသစ္စာမသိတုန်းကသူတို့ကိုယ်တိုင်လည်းဒီလိုပဲမှားခဲ့တာပဲမှားသည်အမှားလို့တွေလုပ်ခဲ့တာဗုဒ္ဓဘုရားအလောင်းကိုယ်တိုင်လည်းလုပ်ခဲ့တာပဲဒါလည်းဘုရားဓမ္မတွေဘုရုဇာကျောင်းတွေမှာသိနေတာပဲဘုရားရဲ့ဘုရုဇာကျောင်းတွေဆိုရင်ဗုဒ္ဓဘာသာကိုယ်တဲ့လူမျိုးတွေတော်တော်များများသိကြပါတယ်အမှားသည်အမှားလို့တဲ့လဲခဲ့တဲ့တန်တရားဗုဒ္ဓဘုရားအလောင်းလည်းဘုရားဖြစ်မဲ့ဘဝမှာတော့မှအမသည်မလုံးနဲ့တန်တရားလေသေးတာမှန်ပါပါဘုရားဟေးဘုရားမဖြစ်သေးတဲ့ဘဝပေါင်းများစွာတော့စဉ်းစားကြည့်တော့မှန်ပါပါဘုရားသဘောပါရဲ့လားမှန်ပါပါဟေးဒါကြောင့်မလို့ဘုရားဘုရားအလောင်းနဲ့သစ္စာမသိခင်ကဒီလိုပဲဥစ္စာတို့ဓမ္မတွေလိုပဲအမသည်အမလုံးနဲ့ပဲလေခဲ့တဲ့တန်တရားသစ္စာသိသွားတော့မှအမှန်လို့ကိုလုံနေတာအမှန်သိကိုသိတယ်အမှန်လို့ကိုလုံနေတယ်ဒါကြောင့်မလို့လဲအမှန်လို့ကိုလုံပြီးတော့နိဗ္ဗာန်ကိုရောက်သွားတယ်ဘုရားဖြစ်သွားတယ်ပေါ့မှန်ပါပါဘုရားရဟန္တာကြီးဒီလိုပဲဘုရားနဲ့မတွေ့ခင်ဘုရားရဲ့သစ္စာတရားကိုမနာရခင်လူမိုက်ကြီးကြီးပဲအားလုံးကလူမှန်သမျှလူမိုက်ကြီးပဲဝိဇ္ဇရဓမ္မတွေလည်းအားလားမျိုးသားတွေလည်းလူမိုက်တွေပဲမျိုးသမီးတွေလည်းလူမိုက်တွေပဲလူရဲ့လို့ဖြစ်တာလည်းလူမှန်သမျှလူမိုက်ကြီးပဲ
โอ้ลูบ่รู้ลูผิดละดาเวลูเหลิมมาลีดิบาหลุบ่เปียวเนบ่ฮู้บุติสสาบ่ตีเดลูมันเนี่ยลูไม้ติสสาตีมาลูเหลิมมาผิดเลยเออลูไม้เดลูเหลิมมาสุดะเตียก็เลยค่อยๆเชยๆปิปิๆบ่ฮู้สารบ่ยายนี่ละฮ้อจ้ะรู้บ่เกเรเตียนี่ชื่อเลยญาติเราไปติสสาอะละปริสาตมุปะตินนั้นเตียนี่มาแท้ด้วยมาเปียวไปตัวมาเลยผิดบาเลยကိုအရေးကြီးဆုံးဒီအဝိဇ္ဇာသင်္ခါရပေါ်မှာနားလည်သဘောပေါက်ဖို့လိုတယ်။ကိုဦးဇင်းပြောတဲ့ဝိဇ္ဇာသင်္ခါရဒီအင်မတန်ကျင်းဝန်းသွားတယ်။အင်မတန်ကိုစဉ်းစားသုံးသပ်စဉ်းကျင်စရာအင်မတန်ကောင်းတဲ့တရားဖြစ်တယ်။လူဖြစ်ခြင်းနဲ့ဖြစ်လို့ရပါမလား။မရပါဘူး။ဘယ်ပေါင်းစုံကအကြောင်းတရားတွေနဲ့ပြည့်စုံမှဘယ်ပေါင်းစုံကအကြောင်းတရားတွေကအကျိုးပေးရမှလူတယောက်ဖြစ်တာ။မှန်ပါပါဘူး။လူတယောက်ဖြစ်တဲ့နေရာမှာလည်းယောက်ျားဖြစ်ခြင်းနဲ့မိန်းမဖြစ်ခြင်းနဲ့ဟာလားအဖေအမေတွေဘလို့ဆူတော့ဆူတော့မရဘူး။အဖေအမေတွေဘလို့ပဲလူချင်းလူချင်းမရဘူး။မလားမှန်ပါဗျာကိုကလည်းအဖေအမေချမ်းသာတဲ့အဖေအမေပဲလူဖြစ်ချင်တာပေါ့ချမ်းသာတဲ့သားသမီးဖြစ်ချင်တာပေါ့ရလားမရဘူးဟောနောက်ဆုံးပြည့်စောစောကပြောခဲ့တယ်လို့ဟာလာမွေးတဲ့နေရာနေတာမိဘရဲ့စေရမှုချမ်းသာမှုမိဘအပေါ်မှာမူတည်တဲ့အကုန်လုံးကဆန်းစားရအချိဘယ်လိုကောင်းမလဲကိုယ့်ရဲ့အကြောင်းတရားဒီကဘယ်ပေါ့ဆုံကနေပြီးတော့မှအကျိုးပေးလဲလူဖြစ်တဲ့လူမှတ်လိုက်ပါမှန်ပါဗျာအဲ့တော့ဘယ်ပေါ့ဆုံကအကြောင်းတရားတွေကိုအဝိဇ္ဇာသင်္ခါရလို့ခေါ်တယ်ဒီပေဒီပေနဲ့တွေ့တာလဲဝိဇ္ဇာသင်္ခါရဒီယောက်ျားခန္ဓာမိန်းမခန္ဓာဒီခန္ဓာတွေရတာလဲဝိဇ္ဇာသင်္ခါရယုတ်ချောတာတွေယုတ်ဆိုးတာတွေဝိဇ္ဇာသင်္ခါရနေရဒေသအနေထားကိုလိုက်ပြီးတော့လူဖြစ်လာတယ်လဲဝိဇ္ဇာသင်္ခါရမှန်လားမှန်ပါပါဘုရားမျိုးမျိုးကိုယ့်ရဲ့ဘဝခရီးတစ်ချောင်းတက်လန့်လာတယ်ဝိဇ္ဇာသင်္ခါရကြီးပဲမှန်ပါအခုရဲ့အကြောင်းတရားကအကျိုးပေးနေတာကြီးပဲအကြောင်းကြောင့်အကျိုးအကြောင်းကြောင့်အကျိုးအကြောင်းကြောင့်ပရိသတ်သဘောနဲ့လွတ်တဲ့တရားတစ်ခုမှမပါဘူးအဲ့တော့ဦးဇုရဓမ္မကြီးကသစ္စာတရားကိုနားပြီးဆိုပြိဿသမုပ္ပါဒ်လက်ကင်တာနားမယ်သစ္စာသိပြီဆိုပြိဿသမုပ္ပါဒ်ကိုသိရမယ်ပြိဿသမုပ္ပါဒ်ဆိုတဲ့တရားဒီလက်ကင်ထားမယ်တရားလက်ကင်ထားမယ်တရားသိကိုသိနေရမယ်တရားသစ္စာမသိတော့ငါလည်းသစ္စာတရားနားတယ်ပြိဿသမုပ္ပါဒ်တလုံးကိုလက်ကင်ထားပြီးတော့နားပါသစ္စာသိတော့တဲ့ခါကျတော့ပြိဿသမုပ္ပါဒ်တရားကိုလက်ကင်ထားပါလက်ကင်ထားပြီးတော့မှအကြောင်းကြောင့်ဂျူအကြောင်းကြောင့်ဂျူအကြောင်းကြောင့်ဂျူအဲအကြောင်းတရားအကျိုးပေါ်မှာမူတည်ပြီးတော့မှအမှန်လမ်းကိုရှောက်နိုင်အောင်ဂျူစာပေါ်မှာထုတ်ပါအဲ့လူတွေမှာပြောတဲ့အကြောင်းတရားကကျိုးပြီးလို့လူဖြစ်တယ်။အဲ့လူတွေကအကြောင်းတရားကကျိုးပြီးလို့လူဖြစ်ပြီးတော့မှအမေဦးကထွက်လာတဲ့အချိန်ကစတခါထပ်ပြီးတော့မှဒီကိုလုပ်ခဲ့တဲ့အကြောင်းတရားဝိဇ္ဇာသင်္ခါရကပဲအကျိုးပေးဦးမယ်။တေတဲ့အထိအကျိုးပေးဦးမှာအကြောင်းရောကျိုးလေ။အကြောင်းတရားတွေလုပ်ခဲ့ရဲ့အကျိုးတရားကမနေဘူးပေးမှာပဲ။ဟာလာအကြောင်းတရားဝိဇ္ဇာသင်္ခါရကကျိုးပြီးလို့လူဖြစ်သွားပြီအမေဦးကထွက်သွားပြီထွက်သွားပြီဆိုတော့သူ့တာဝန်ကျေပြီးတော့မထင်နဲ့ကိုယ့်ရဲ့အကြောင်းတရားတွေကကြိုးပေးစရာမရှိတော့ဘူးလို့မထင်နဲ့အဲ့ဒီအချိန်မှမှပို့ပြီးတော့မှကြိုးပေးတော့မှပရိသတ်တွေဝိညာဉ်မှလည်းကြိုးပေးတယ်အမေဦးကထွက်လာတဲ့အချိန်မှလည်းကြိုးပေးမယ်တည်တဲ့အထိကြိုးပေးမယ်ဝိဇ္ဇာသင်္ခါရဒီပေါ်ပေါ်တန်တန်ဝိဇ္ဇာသင်္ခါရမဟုတ်ပါအဲ့ဒီကကိုလို့တဲ့အကြောင်းတရားတွေဒီပပေါ့စုံကအကြောင်းတရားတွေကအကျိုးပေးနေတဲ့ခန္ဓာလို့မှတ်ပါပပေါ့စုံကကြိုးပေးနေတာမှန်လားဒီလောကီလောကီနေပါမှာအမေတန်ကိုကျေဝန်ပါတယ်ယောဂီနေမှာအမြဲတမ်းကျင့်ဝန်နေဟောနောက်ဆုံးပြီးဟာလာကြောင်းတက်တယ်ဝကလေးဘောမှာကြောင်းတက်တယ်ကြောင်းတက်တာငါစအပေါင်းသင်းနေထားရပြီအပေါင်းသင်းနေထားစအပေါင်းသင်းပေါင်းနေသင်းနေဆိုရဲကအကြောင်းကျူပဲအပေါင်းသင်းထားနေဆိုတော့ဒီဟာလာကိုကနောက်တက်ဟာလာယောက်ျားလေးတယောက်ယောက်ျားလေးရယောက်ျားလေးတယောက်နဲ့ခင်မကြီးနေပေါင်းသင်းထားတယ်အဲ့ဒါကိုအကြောင်းတရားပဲအကြောင်းကျူပဲအမျိုးမိကလေးတွေကလည်းမိကလေးအပေါင်းသင်းနေထားတယ်ကိုယ့်ရဲ့အကြောင်းကျူပဲလူတိုင်းနဲ့ဟာလာဆိုကြပါစို့အတန်းတန်းနဲ့မှလူ50လောက်ရှိတယ်။အဲလူ50လုံးကိုယ့်အပေါင်းသင်းမဖြစ်ဘူး။ဖြစ်ပါဘူးဗျာ။ကိုယ့်အကြောင်းတရားပါတဲ့လူမှသာယူပြီးတော့ပေါင်းသွားကြတာ။ဟောဒီနေရာမှာဒီနေရာမှာကပ်ပြီးတော့ထိုင်ပြီးတော့အပေါင်းသင်းမဖြစ်တာလဲတဘုံကြီး။ဟောကိုယ်ကရှိမှတဲ့ဟိုးနောက်ဆုံးမှထိုင်တဲ့လူတွေအပေါင်းသင်းဖြစ်တာလဲတဘုံကြီး။အကြောင်းတရားပါတဲ့လူနဲ့အကြောင်းကျိုးဆက်ပြီးတော့မှအကြောင်းကျော်ကျူးကြီးကြီးပဲပေါင်းသင်းထားတာကစားအကြောင်းကျော်ကျိုးမလား။ဘလောကြီးပညာရတက်တာမတက်တာကစားအကြောင်းကျိုးကျိုးစာမွေးတွေအောင်နာမအောင်နာစားအကြောင်းတော့ကျိုးဘလောကျူးစားကျူးစားဟာလာစာမွေးတွေမအောင်နာတွေရှိတယ်ပညာမတက်တာတွေရှိတယ်ဟောတော့သုံးပြီးကြောင်းထွက်သွားတယ်ဘဝတွေရောက်နေတာရှိတယ်အကြောင်းကျိုးကြီးပဲအကြောင်းစပတ်သက်သမျှကိုလုံးသမျှဖြစ်စဉ်အားလုံးဒီအကြောင်းကျိုးကြီးပဲဒါဆိုအကြောင်းတရားဆိုအကြောင်းကျိုးဆိုရင်အကြောင်းတရားဘာလဲဖေအဝိဇ္ဇာသင်္ခါရနောက်ွယ်မှာအကျိုးတရားကြီးကြီးပဲခုခန္ဓာရတာလဲပြိတ္တန်နေဝิญဉ်လေးရသားအကြောင်းအကျိုးတရားပရိသတ်နေဝิญဉ်လေးဟာလားအကြောင်းကြောင့်အဝိဇ္ဇာသင်္ခါရအကြောင်းကြောင့်ရတဲ့ပရိသတ်နေအဲရတဲ့ပရိသတ်နေလေးမှာပဲဟောယောက်ျားခန္ဓာမိန်းမခန္ဓာပရိသတ်နေမှာလည်း꿰လိုက်ပြီအကျိုးပေးမှုတွေ꿰သွားပြီဒါလည်းအဝိဇ္ဇာသင်္ခါရရဲ့အကျိုးပေးမှုကိုလုပ်ခဲ့တဲ့အကြောင်းတရားရဲ့အကျိုးပေးမှု
မှန်လားဟောမိမခန္ဓာရူရခန္ဓာချောတာလာတာပြူတာပွေးတာအဲ့မှာပြိတ္တနေဝင်ကြမှာအကုန်လုံးပါသွားပြီကိုလည်းငါပြည့်စုံတယ်မပြည့်စုံတာအကုန်လုံးပါသွားပြီဘယ်မိဘမှကိုလည်းငါမပြည့်စုံမဲ့မဝေးချင်ဘူးမိဘနာတိကိုလည်းငါပြည့်ပြည့်စုံတယ်မဝေးချင်တယ်ကိုမွေးတဲ့သားသမီးကိုချောချောလာလာပြူပြူဖြစ်ချင်တယ်ဘလူသားသမီးနဲ့ရှင်ရှင်ကိုသားသမီးနဲ့တားချင်တယ်ရသလားရပါဘူးအဲ့ကကြမှာဟိုချရတဲ့ဘက်မပါရနဲ့တဲ့ဘက်မပါရနဲ့မျိုးလုံးနှလုံးမပါရနဲ့အမျိုးမျိုးသောကိုလည်းငါချိုးရမှုတွေနဲ့မွေးလည်လာရောပြီးပါတယ်ဒါကလည်းပုလို့ပလက်လန်တာပဲဘာတတ်နိုင်သေးလဲဟာပြတ်တယ်အဲ့ဒါပါလေအကြောင်းကြောင့်အကျိုးပဲပြီးပါတယ်ကြောင့်လားဟုတ်ပါဘူးကိုလုတဲ့ကြောင့်တရားအဝိဇ္ဇာသင်္ခါရကိုလုတဲ့ကြောင့်နဲ့ကို့ကိုချိုးပေးနေတာဖြစ်သည်မဖြစ်စဉ်အားလုံးပြိဿတဲ့ဝိညာဉ်ကလေးကအကျိုးပေးခဲ့တဲ့အကြောင်းတရားတွေမိဝဲကထွက်လာတော့လေအကြောင်းကြောင့်ကျိုးမလားအဲထွက်လာပြီထွက်လာပြီတော့နေတာဒီတဘူးကြီးရှိတာပဲမှန်ပါပါအဲတည်သွားတော့လေအကြောင်းကြောင့်ကျိုးပဲအမေကထွက်လာပြီရပ်ပိုင်းနေတဲ့ဒီလားရှိတယ်လားပိုင်းနေတဲ့ဒီလားရှိတယ်မဒီလားရှိတယ်ဒီလားရှိတယ်ဒါတွေကလည်းအကြောင်းကြောင့်ကျိုးပဲဖြစ်စဉ်မှန်သမျှအကြောင်းကျိုးပဲဘယ်အကြောင်းတရားလဲဗျာအဝိဇ္ဇာသင်္ခါရအဝိဇ္ဇာသင်္ခါရဘယ်လိုလုပ်ခဲ့တဲ့အကြောင်းတရားလဲတပည့်တော်တို့ကိုယ်တိုင်လုပ်ခဲ့တဲ့အကြောင်းတရားပါဗျာတပည့်တော်လုပ်ခဲ့ကိုယ်တိုင်လုပ်ခဲ့တဲ့အကြောင်းတရားကတပည့်တော်တို့လိုက်ရကျိုးပေးနေတာဘယ်တရားမြမာကလာပြီးတော့အကျိုးပေးနေတာမဟုတ်ဘူးဘယ်လိုနဲ့ဒီဟာလာဒီကလာပြီးတော့အကျိုးပေးနေတာမဟုတ်ဘူးဒီနေ့မှဘာတစ်ခုမှကြားဝင်လို့မရဘူးကိုယ့်ရဲ့အကြောင်းတရားဒီကိုအကျိုးပဲပရိစ္ဆသမုပ္ပတ်အကြောင်းကျိုးဘယ်လူမှကြားထိုးလို့မရဘူးလို့မှတ်ပါအဲ့ဒါလောက်ဒီကိုသိနားလေသဘောပေါက်ထားမှကိုယ်ခန္ဓာဖြစ်စဉ်ကိုသိမှာအဲ့မိငွေထွက်လာတယ်မိငွေထွက်လာတဲ့ချိန်ကစပြိဿနေဝิญဉေငယ်တဲ့ကတောင်းနေတော့ကွာချသွားပြီမိပါတွေလွပြပြလို့မရတဲ့ပြိဿနေအင်မတန်ကိုထင်ရှားတယ်မှန်လားဒါဒီကစအမိဝင်အမိခင်ဖခင်မွေးလို့လူဖြစ်တာမဟုတ်ဘူးဆိုတော့ဗုဒ္ဓဘုရားရဲ့စကားလုံးဟာအင်မတန်မှန်ကန်တယ်ဆိုတာလက်တွေ့ကြကြသိနိုင်မြင်နိုင်သဘောပေါက်နိုင်တယ်လို့မှတ်ပါမိငွေထွက်လာတော့လည်းပြီးပြီလားဆိုတော့မပြီးဘူးမင်းကထွက်လာတဲ့မွေးလိုက်တဲ့မွေးလိုက်တဲ့ဟာလာသားသမီး၄-၅ယောက်လောက်မွေးတယ်၄-၅ယောက်ဆိုလို့ငါသူ့ရဲ့အကျိုးပေးဒူးလန်ဒီဖေမင်းရဲ့မွေးရင်ဟာလာသူ့ရဲ့အကြောင်းတရားတွေတူရမယ်အကျိုးတရားတွေတူရမယ်တူလားတူမင်းမယောက်ျားတွေလည်း꿰နေတယ်꿰နေသူ့ရဲ့အကြောင်းတရားတွေတယောက်နဲ့တယောက်မတူလို့မင်းကထွက်လိုက်ပြီဆိုရင်ကကိုယ့်ရဲ့အကြောင်းတရားနဲ့ကိုယ့်အကျိုးသူ့အကြောင်းတရားနဲ့သူ့အကျိုးကိုစီကိုစီကိုစီအကြောင်းကျိုးနဲ့ဆက်ဆက်ပြီးတော့မှသူ့ရဲ့ဘဝကြီးတစ်ချက်ကိုပရိသတ်သဘုတ်ပတ်နဲ့ရှောင်းလန်းတယ်။အမှန်ပါပါ။သူ့ရဲ့အကြောင်းတရားကသူ့အကျိုးပေးတယ်၊ကို့အကြောင်းတရားကကို့အကျိုးပေးတယ်၊ကိုစီကိုစီကိုစီ။အဲ့ဒါညီကောင်မနာမ9ယောက်ဖြစ်ဖြစ်၊6ယောက်ဖြစ်ဖြစ်၊10ယောက်ဖြစ်ဖြစ်ကိုစီကိုစီကို့ရဲ့အကြောင်းတရားကကို့အကျိုးပေးနေတယ်လို့မှတ်ပါ။အမှန်ပါပါ။ကိုပရိသတ်သဘုတ်ပတ်လမ်းကြောင်းပေါ်မှာကိုရှောက်နေကြတယ်လို့မှတ်ပါ။အမှန်ပါပါ။အဲကိုရဲ့အတိတ်ကလုပ်ခဲ့တဲ့ဝိဇ္ဇသင်္ခါရအကြောင်းတရားပေါ်မှာမူတည်ပြီးတော့အကျိုးပေးမှုတွေခံနေရတယ်။အမှန်ပါပါ။ကောင်းကံဆိုးကံကောင်းတဲ့အကြောင်းတရားလုပ်ခဲ့တော့ကောင်းကျိုးတွေပေးတယ်မကောင်းတဲ့အကြောင်းတွေလုပ်ခဲ့တယ်မကောင်းကျိုးတွေပေးတယ်။ကောင်းကျိုးတွေလည်းခံရတယ်မကောင်းကျိုးတွေခံရတယ်။ရှင်းရှင်းလား။ရှင်းပါပြီ။ကိုလုပ်ချင်တဲ့လုပ်လို့ရတဲ့လုပ်ငန်းပါလား။ပါပါဘူး။ပါပါဘူး။ဟိုကဘာလေးတော့လုပ်ချင်တယ်ဘယ်လုပ်ငန်းလေးတော့လုပ်ချင်တယ်။ဟောဘယ်ပညာလေးဘယ်တော့တော့တက်ချင်တယ်။ဘွေးလေးဘယ်တော့တော့လူချင်တယ်။ဆရာဝန်ကြီးဖြစ်တယ်နဲ့အင်ဂျင်နီယာကြီးဖြစ်ချင်တယ်ရလား။မရပါဘူး။ဟိုကလေးဘွားတော်တော်လူပဲပေါ့။ဟာလာဆရာဆဲမနေပြီ။ဒါလေးအကြီးရမလုပ်မလဲ။ဟာဆစ်ဘိုးကြီးလုပ်မယ်။ဟာဒါလေးအကြီးရမလုပ်မလဲ။ဟာဆရာဝန်ကြီးလုပ်မယ်။ဒါလိုပဲကလေးဘွားတော်ကပြောမိပြောဆွတ်ပြောလိုက်ခဲ့တာပဲအဲ့ဒီကလေးတွေဆရာဝန်ဖြစ်ခြင်းတဲ့ကလေးဖြစ်လားဖြစ်ပါဘူးအင်ဂျင်နီယာဖြစ်ခြင်းတဲ့ကလေးဖြစ်လားဖြစ်ပါဘူးဖြစ်ပါဘူးသူ့ရဲ့အကြောင်းတက်တယ်သူ့ရဲ့အကျိုးပေးပါပဲဆွတ်ရှယ်လားဖြစ်ပါဘူးအဲ့လိုနဲ့ပဲဒီအမေကထွက်လာကလေးကအကျိုးပေးမှုပါလေတော့ကတည်းကလည်းကပ်ပြီးတော့ပါပေးတာဖြစ်ပါဘူးပြိဿနဲ့ဝင်ကျင်ခဲ့တဲ့ကအကျိုးပေးလိုက်တာအမေကထွက်လာတော့အကျိုးပေးပြီလေဘယ်တိအကျိုးပေးမှလဲသေတဲ့တိအကျိုးပေးမှအတိတ်ကကြောင်းတက်ကံရဲ့ကြိုးပြီးမှုတိုင်းကိုယ့်ရဲ့ဒီတဘဝဒီတခန္ဓာတည်တဲ့ဒီပြိဿသဘောပတ်ကိုယ့်ရဲ့ပြိဿသဘောပတ်လမ်းကြောင်းပေါ်မှာကိုယ်လျှောက်လန်းပြီးတော့တန်တယ်လဲရတယ်နောက်ဆုံးပြီးတည်ရတယ်လို့မှတ်ပါမှန်ပါပါအဲ့လိုနဲ့ပဲပြိဿသဘောပတ်လမ်းကြောင်းပေါ်မှာသူလျှောက်လန်းလျှောက်လန်းသိနေကြတာပဲမှန်ပါပါချမ်းသာခြင်းနဲ့ကြီးပွားခြင်းနဲ့ကြိုးစားတယ်ကြိုးစားတယ်ကြိုးစားတယ်ဟောဆင်းရဲပြီးတော့တည်တဲ့မသားများလုံးနေမှန်ပါပါချမ်းသာဖို့ကြီးပွားဖို့ကြိုးစားတိုင်းဖြစ်လာအဲ့ဒါတရားပဲမှန်ပါပါဒီခန္ဓာကြီးကတော့တရားတွေကလည်းမြဲမြဲပြနေတာပဲကိုကတော့မသိနဲ့မမြင်နိုင်လို့သစ္စာမျိုးလုံးကကန့်နေတာအဝိဇ္ဇာမျိုးလုံးကြီးနဲ့ကြည့်နေတော့ဘယ်လိုမှမမြင်နိုင်ဘူးပေါ့မှန်ပါပါအဲ့ဒီကစားသစ္စာသိဖို့လိုတယ်လို့ဒါကိုပြောတာမှန်ပါပါ
သစ္စာတိမှကိုယ့်ရဲ့လာရလမ်းကြောင်းကိုလည်းသိမယ်ကိုယ်လည်းနေတဲ့တန်တရားကိုလည်းနားလည်မယ်ကိုယ့်ခန္ဓာကြောင်းကိုနားလည်မယ်ကိုယ့်ဖြစ်စဉ်ကိုကိုယ်သဘောပေါက်မယ်အဲ့တော့ကိုယ့်ရဲ့ကိုယ့်ဖြစ်စဉ်ကမကောင်းဘူးဒီခန္ဓာရတဲ့သရဝမန္တမလူခန္ဓာရတာလည်းမကောင်းဘူးနတ်ခန္ဓာပြမခန္ဓာအပေလေးဘုခန္ဓာ30ဘုခန္ဓာအလုံးဘယ်ခန္ဓာမှမကောင်းဘူးအဲ့ဒါမကောင်းတော့ကိုယ်မကောင်းမှသိဖို့ဒီသစ္စာတိမှသိတယ်သစ္စာမသိသမေးသမေးကလာပါလို့တိကိုမသိဘူးလို့မှတ်ပါအဲ့တော့ကိုရတဲ့ဘွားလေးကိုတာနေတဲ့သဘောကြားပြီးတော့နေတဲ့လူတွေဟောချမ်းသာဖို့ကြီးပွားဖို့တဲ့ကြိုးစားတဲ့လူတွေဘယ်တော့ပဲကြိုးစားကြိုးစားကြိုးစားနိုင်ရလားမရပါဘူးကြိုးစားတယ်ဖြစ်တဲ့လူကမရှိဘူးလားရှိပါဘူးကြိုးစားတယ်မဖြစ်တဲ့လူကမများဘူးလားမများပါဘူးအကြောင်းတရားပိုင်ရင်အကျိုးဖြစ်တယ်အကြောင်းတရားပိုင်ရင်အကျိုးဖြစ်တယ်အကြောင်းတရားမှန်ပါပဲနဲ့ကြိုးတဲ့လူကျွန်တော်မရဘူးအကျိုးတရားဆိုချမ်းသာခြင်းနဲ့ဆိုတာကြိုးတရားချမ်းသာဖို့အကြောင်းတရားပိုင်ရင်တော့ချမ်းသာမှာပေါ့ချမ်းသာဖို့အကြောင်းတရားမပါဘဲနဲ့ချမ်းသာခြင်းလို့ရမလားမရပါဘူးပစ္စုပန်မှာဒါလည်းသိစရာစဉ်းစားပါသစ္စာတရားဆိုတာကဘယ်လိုကောင်းမလဲတလုံးနဲ့အမှန်ကိုပြောတဲ့တရားကိုယ်ကောက်ပြီးဟောတဲ့တရားမဟုတ်ဘူးအဲ့တော့ကိုယ်အကြောင်းတရားပိုင်ရင်ချမ်းသာမယ်ကိုယ်အကြောင်းတရားမပိုင်ရင်မချမ်းသာဘူးဘာလို့လို့အဟုသူဒုစရိုက်လို့တယ်ဒါဥစဉ်တော်ဓမ္မတွေမျက်မြင်ကိုတွေ့နေအဟုသူဒုစရိုက်လို့တယ်တနေ့ကအကောင်မောင်းမဆိုတာတတ်နေတယ်အဲ့ဒီလူကချမ်းသာနေလိုက်တာတိုက်နေကားနဲ့ဟာလာဟိုအိမ်တော်ပြည်ကပြုစုတော်ဟိုခိမိပြိဘောကတွေနဲ့အဲနောက်ဆုံးဘောကားနဲ့ချမ်းသာလိုက်တာဟိုလုတဲ့လူကအဟုသူဒုစရိုက်အဟုသူဒုစရိုက်လို့တယ်ချမ်းသာနေတယ်ဘာမှမဆိုင်ဘူးအဲ့ဒါကိုနားလည်သဘောပေါက်ဖို့ကအရိကကြောက်တဲ့ခင်ကအကျိုးပေးတယ်ဘာလုလုသူ့ရဲ့ကြောက်တဲ့ကံဒီကုသိုလ်ကံလေးပါလာလို့အကျိုးပေးမယ်ချမ်းသာမယ်သူများတဲ့ကိုတတ်ရုံမှာကလို့ဘလောက်ပဲတတ်တတ်အဟုသူဒုစရိုက်ဒီဘလောက်ပဲလုံလုံလုံချင်တာလုံဒါမှမဟုတ်သူ့ရဲ့အကြောင်းတရားကံကောင်းတော့ချမ်းသာမယ်မှန်ပါတယ်ခုတို့ကောင်းမှုဒီဘလောက်လုံလုံအတိတ်ကအကြောင်းတရားကံမကောင်းရင်ဆင်းရဲမှာပဲမှန်ပါတယ်ဘလောက်ချမ်းသာခြင်းချမ်းသာခြင်းဘလောက်ပဲကြိုးစားကြိုးစားမအိပ်မနေပဲကြိုးစားကြိုးစားဆင်းရဲမှာပဲမှန်ပါတယ်ဒါလည်းဦးဇင်းတို့ဒီမှာလက်တွေ့ပဲမဟုတ်လားမှန်ပါတယ်ခုဦးဇင်းတို့ဒီမှာမချမ်းသာခြင်းနဲ့လူကြည့်ရပါလားအဲဦးဇင်းဓမ္မတွေလည်းဟလာအရွယ်ရောက်လာကြတဲ့ကချမ်းသာဝကြီးပွားဖို့မလုပ်လာဘူးလားလုပ်လာပါဗျာကဲလုံတဲ့ဖြစ်လားဖြစ်ပါဘူးဗျာအဲ့ဒါဘာလဲဆိုတော့သိလားမသိခဲ့ဘူးအခုတော့သိမသားဘူးလားသိပါဗျာအကြောင်းတရားကြောင့်အကျိုးအကြောင်းတရားမှာပါမင်းတကူကချမ်းသာခြင်းတွေတော့အကျိုးတရားကြီးလိုချင်တော့မရဘူးသိအောင်ကြိုးစားမရဘူးအကြောင်းတရားပါတဲ့ပုဂ္ဂိုလ်များကျွန်တော်တာတာလေးပဲရသွားကြတာပဲဘာပဲလုံလို့ရတယ်အခုဒုစရိုက်တွေလုံလဲရတယ်ချမ်းသာတယ်ကုသိုလ်ကောင်းမှုလုံးလုံးလည်းချမ်းသာတယ်။အဲ့ဒါကောင်းရောင်းကောင်းဝယ်လို့လည်းချမ်းသာတယ်။ဘလို့လုံးကလုံးလုံးချမ်းသာတယ်။ဒါအထင်ရှားပဲ။အဲ့ဒါတည်းမို့ဘုရားဘာသာကိုလူပြောနေတာ။ဟိုအခုသူဒုစရိုက်တွေလုံးတော့ချမ်းသာတာကွာ။ဘုရားဘုရားဟောတဲ့တရားတွေမကုန်မှာပေါ့။သူတို့ပြောသလိုဆိုဘုရားဘုရားဟောတဲ့တရားမားတယ်လို့တော့ပြောရမှာလို့ဖြစ်နေတာ။အခုသူဒုစရိုက်ကကျိုးပေးစေမှာဟု။အဲ့တော့ချမ်းသာတာကပြစ္ဆုတ်ပံကံမဟုတ်ဘူး။အတိတ်ကအကြောင်းတရားကံအကျိုးပေးနေတာကအတိတ်ကကြောက်တဲ့ကံသေတဲ့ဒီကျိုးပေးမှာအတိတ်ကကြောက်တဲ့ကံပြစ္ဆုတ်ပုံမှာလုတဲ့ကံကအနာဂတ်ကြမှာကျိုးပေးမှာဟုတ်ပါပါဘုရားအိယာကပြောနေတာပထမဇောပထမဇောဆိုပြောနေတာရှိသေးတယ်ပထမဇောဆိုတာ9 9လ9နဲ့တွဲမှာကျိုးပေးပေးပေးအောတိကံသူတို့လည်းဆရာသမားပြောခဲ့တာဟုတ်ပါပါဘုရားပထမဇောဆိုတာအင်မတန်အားနေတယ်ဒါတော့သွားမအားမကူပါနဲ့ပထမဇောဒီအင်မတန်အားနေတယ်တချို့ကျတော့ဘယ်အားနေမလဲဖေဟာကူလူတယောက်ကိုလူတယောက်ကတက်လိုက်တယ်ချက်ချင်းထောင်ကြသွားတာအကျိုးပေးတော့ခံရသေးတာအဲ့ဒါပထမဇောဘောတလူထင်သေးတာမဟုတ်ဘူးလူတယောက်ကိုလူတယောက်ကတက်လိုက်တယ်တက်တဲ့လူကလည်းသူ့ရဲ့အကြောင်းနဲ့အကျိုးပဲခံရတဲ့လူကလည်းသူ့အကြောင်းနဲ့အကျိုးပဲမှန်လားကိုထောင်ကြသွားတဲ့ကျိုးပေးခံရတယ်သူ့ရဲ့အကြောင်းနဲ့အကျိုးပဲကိုအသက်ခံလို့တည်သွားတဲ့ပုဂ္ဂိုလ်ကလည်းသူ့ရဲ့အကြောင်းနဲ့အကျိုးပဲရှင်းရှင်းလားဒါကိုပထမဇောကအကျိုးပေးလို့ထောင်ကြသွားတယ်လို့အကျိုးပေးခံရတယ်လို့တည်သွားတယ်လို့ဒါလို့မဟုတ်ဘူးပထမဇောကျူးပေးတာမဟုတ်ဘူးအတိတ်ကကြောင်းတဲ့ကံကျူးပေးတာပဲပထမဇောကံဒီအရင်အားနေတယ်သဘောပါရဲ့လားအရင်အားနေပါတယ်ဒါကြောင့်ပထမဇောအားမကူပါနဲ့စီနီယာရပြောရမယ်ဆိုအတိတ်ကကြောင်းတဲ့ကံเนี่ยကျူးပေးတယ်စီနီယာတွေအပြည့်အခုပြစ်စုံမှာလှုပ်တဲ့ကံတော့မကလှုပ်ထားတဲ့ကံတွေကအများကြီးအဲပြစ်စုံမှာလှုပ်တဲ့ပထမဇောလေးသွားအားကူတော့မှအားငါတော့ချမ်းသာမှာပဲလို့မထင်နဲ့မရပါဘူးဟုတ်ပြီဆိုမှမကောင်းကုသိုလ်ကောင်းမှုလည်းလုပ်တယ်ဟုတ်တယ်ကုသိုလ်ကံအကျိုးပေးချမ်းသာမယ်ဒါလို့ပြစ္ဆုတ်မှမဟုတ်ဘူးအနာဂတ်ကျမှချမ်းသာမှာမှန်ပါပါပြစ္ဆုတ်မှချမ်းသာတဲ့လူတွေကအတိတ်ကလုပ်ခဲ့တဲ့ကုသိုလ်ကံတွေမှန်ပါပါ
အဲ့လိုနားလဲပါဒါကြောင့်မလို့ဘုရားဘုရားရှင်ဟောကြားတော်မူတဲ့တရားကိုအတိတ်ပြစ္ဆုတ်ပံအနာဂတ်ရေတို့ဘုရားရှင်ရယ်ပြရခွဲကြပြီးတော့ပိုင်းချပြီးတော့အကွက်ကြီးခွဲပြီးတော့မှဟောကြားတော်မူတဲ့တရားမှန်ပါဗျာပိုင်မဲနေတဲ့သဘောပေါက်ဖို့လူတွေလို့မှတ်ပါမှန်ပါဗျာသဘောပါလားမှန်ပါဗျာအဲ့တော့အဓိကအကြောင်းတရားကံဒီခန္ဓာရာခြင်းခန္ဓာရာခြင်းနဲ့အကြောင်းရင်းဒါကိုပိုင်မဲနေတဲ့သဘောပေါက်
ကိုတိတ်ကလုပ်ခဲ့တဲ့အကြောင်းတရားဒီသာလေးကိုရဲ့အကျိုးတရားဖြစ်အကျိုးပေးမှာဖြစ်ပါလေဒီနေရာမှာကိုကပြုပြင်ခြင်းလို့မရဘူးအကြောင်းတရားကအကုသိုလ်ကျိုးပေးမယ်ကိုကမခံခြင်းဘူးရှောင်ခြင်းနဲ့တိတ်ခြင်းနဲ့ပုတ်ခြင်းနဲ့မရဘူးပြီးလို့မလွတ်ဘူးရေတရားချိန်မယ်ဆိုလည်းဘာရဏနဲ့မှမရဘူးအနေကင်းဆုံးကျူးမယ်ဆိုကျူးလို့မရဘူးတကပရိတ်တွေညွတ်မယ်ဆိုလည်းမရဘူးပဋ္ဌာန်းတွေညွတ်လည်းမရဘူးကမောရီဖတ်လည်းမရဘူးဘာနဲ့တားတာမရဘူးကိုလုပ်ရတဲ့အကြောင်းတရားဒီသူ့အချိန်တိုင်းရဲ့အကျိုးပေးမှာပဲအကျိုးပေးချိန်တိုင်းရဲ့အကျိုးပေးမှာပဲကုသိုလ်ကောင်းမှုကံလည်းအချိန်တိုင်းအကျိုးပေးချိန်တိုင်းအကျိုးပေးမယ်အဟုတ္တဒုစရကံလည်းအကျိုးပေးချိန်တိုင်းရဲ့အကျိုးပေးမယ်ဘယ်မှပြီးမလို့ဘာမှရှောင်ရင်ရှောင်ဖို့တိမ်ဖို့ပုံဖို့မကြိုးစားနဲ့ရေရရချေဖို့မကြိုးစားနဲ့ဘေးရင်စရာကောင်းစားရည်တွေမလုပ်နဲ့ဘိုးတော်ကြီးမသွားနဲ့မမယ်စမယ်ဆိုတာမယုံနဲ့အဲဘိုးတော်ကောင်းစားရည်တွေမလုပ်နဲ့တကူကြီးဖရာကြီးမလိုက်နဲ့စူတော်ပြီဖရာနောက်ကိုမပါနဲ့စူတော်ပြီဖရာလည်းမမနိုင်ဘူးမစနိုင်ဘူးတကူကြီးဖရာလည်းမမနိုင်ဘူးမစနိုင်ဘူးအဲသွားရင်တော့ကုသိုလ်တော့ရမှာပေါ့ဒါဓမ္မတွေလူကျင်တဲ့စုတွေတော့မပေးနိုင်ဘူးကိုယ်အတိတ်ကကြောက်တဲ့ကံကိုသူတို့ကဘာတခုမှတားမပေးနိုင်ဘူးအရေကကြောက်တဲ့ကံပါလာတော့ကျိုးပေးမှာပဲမှန်ပါပါဘုရားကိုကသူများရက်ခဲကိုပြန်ရက်ခံမယ်သူများပစ္စည်းကိုပြန်ခိုးခံရမယ်ကိုလုတဲ့ကြောက်တဲ့ကံတွေဒီကိုကခံကိုခံရမယ်မှန်ပါပါရှောင်းနေတယ်လို့မလုပ်ဘူးလေမှန်ပါပါဒါဝိဇ္ဇရဓမ္မတွေဘုရားဘာသာကိုရလူမျိုးတွေသဘောပေါက်ဖို့ဆိုတာကဘုရားဘုရားတော်မှာဘုရားဖြစ်ပြီးသွားပြီတပည့်ညတ်ညံတော်ကြီးကိုရတော်ပြီနိဗ္ဗာန်ကိုရောက်ပြီးသားပုဂ္ဂိုလ်ကြီးဖြစ်နေတယ်အဲ့တော့ဝိတ္တဆန္ဒပါထလာကြီးခံမသွားရှာဘူးလားမသွားပါဘူးတပည့်ညတ်ညံတော်နဲ့ပယ်လိုက်ပါလားရတယ်ဟေးတပည့်ညွတ်တဲ့ဉာဏ်တော်နဲ့မပယ်နိုင်တဲ့အကုသိုလ်ဒုစရိုက်တွေကဖရာတော်မှအကျိုးပေးတယ်ရဟန္တာကြီးတည်တည်လဲအကျိုးပေးတာပဲဆိုတော့ဦးဇင်းတော်ဓမ္မကြီးကမှရှောင်ကျင်တဲ့တိတ်ကျင်တဲ့ပုံကျင်တဲ့ပခံကျင်မှုရမလားမရပါဘူးမရဘူးသူများကောင်းစားရင်မလုပ်ပါနဲ့သစ္စာတည်တည်နဲ့စူးစမ်းပွားများထုတ်ပါသစ္စာတည်သွားပြီဆိုရင်ဟောမခံကျင်ဘူးမခံရင်ရတယ်သစ္စာတရားကကဲနိုင်တယ်မနိုင်တယ်ခါလာဘယ်လိုကောင်းမလဲမခံရအောင်အဲဘယ်လိုပြိမယ်တရားမှသာမနိုင်တယ်စနိုင်တယ်တရားမှသာကဲနိုင်တယ်ဒါတော့တရားတော်ဒီလာလေးအဓိကအာကိုရာအစ်စ်လို့ဒီလိုပြောခဲ့တာဘုရားတရားတန်ခါယရဏသုံးပါးမှာတရားယရဏတရားအာကိုရာအစ်စ်ဘုရားအာကိုရာအာကိုလို့မရဘူးတန်ခါအာကိုလို့မရဘူးဘုရားဆိုကိုယ်ဝဲစိကပူဇော်ဖို့တန်ခါဆိုကိုယ်ဝဲစိကပူဇော်ဖို့တရားယရဏတိစူးစမ်းပွားများအထုတ်ဖို့ကျိုးစားပေါ်မှာအထုတ်တဲ့နဲ့မက်ကင်ညာရလိုက်ပြီလေအဲ့မက်ကင်ညာကိုကယ်တော့မှာမှန်ပါပါတရားရလိုက်ပြီဆိုတော့အဲ့တရားကိုကယ်တော့မှာမှန်ပါပါတရားဒီသာလင်းအာကိုရာစစ်မှန်ပါပါဒီလိုပြောခဲ့တာမဟုတ်လားမှန်ပါပါအဲ့ဒါနဲ့ဘုရားတို့ဓမ္မတွေဗုဒ္ဓဘာသာကိုယ်တဲ့လူမျိုးတွေတရားမသိသစ္စာမသိတဲ့လူတွေကမခံကျင်ဘူးမှန်ပါပါကိုယ်ကလာမှာပဲဒီကိုယ်အတိတ်ကလုခဲ့တဲ့အကြောင်းတရားကံတွေကမကောင်းကံလာမယ်ကောင်းကံလာမယ်ကောင်းကံလေးကြတော့ဆန်ကျင်တယ်မကောင်းကံလေးကြတော့မခံကျင်ဘူးသူတို့မရဘူးကောင်းကံဆိုးကံကိုလုံးခတဲ့ကံကိုခန်းရှောင်ရင်လို့တိတ်ရင်လို့ပုံရင်လို့မရဘူးအေးရှောင်ရင်တိတ်ရင်ပုံရင်နဲ့မခံရင်ရင်တော့သစ္စာတိအောင်ကြိုးစားလိုက်ပါသစ္စာတိအောင်ကြိုးစားလိုက်ပါသစ္စာတိတဲ့ညာရရင်မခံရဘူးဟောသစ္စာတိတဲ့ညာအတော့အကုရရပါလားဒါကြောင့်မလို့ဘုရားဆရာတို့ဘယ်ကြီးလဲပြောခဲ့တယ်ဘုရားဘုရားလည်းပြောခဲ့တယ်မက်ကင်တရားသာအကုရဆက်ပါမက်ကင်တရားကိုတော့ကြိုးစားကြပါအကုကြပါအဘိက္ခိတရားကိုရအောင်ကျူးစာပေါ်များထွက်တဲ့သစ္စာတိဉာဏ်ရသွားပြီဆိုရင်ကိုယ့်ရဲ့အတိတ်ကကြောက်တဲ့ကံတွေခြေလွန်လက်လွန်တွေလည်းအကျိုးပေးလို့မရဘူးပစ္စုပန်လည်းကံမမြောက်တော့ဘူးကံတွေကိုဖြတ်နိုင်တယ်တတ်နိုင်တယ်လို့ပြောတာမှန်ပါပါအဲ့တော့သစ္စာတိဉာဏ်ရသွားပြီတော့ဝိပဿနာလုပ်ငန်းစဉ်ကိုလုပ်နိုင်တယ်ဝိပဿနာမဲ့နဲ့ခြေဖြတ်နိုင်တယ်မှန်ပါပါရှင်းရှင်းလားရှင်းပါပါဝိပဿနာလုပ်ငန်းစဉ်ကိုလုပ်တယ်ဆိုတော့ဝိပဿနာလုပ်ငန်းစဉ်ဒီအတိတ်ကကြောက်တဲ့ကံတွေကိုလည်းအကျိုးပေးမဲ့ကံတွေကိုလည်းခြေဖြတ်နိုင်တယ်ပစ္စုပန်ကံတွေကမမြောက်အောင်ခြေဖြတ်နိုင်တယ်ကံမန္တမြဖြတ်နိုင်တယ်တောက်နိုင်တယ်ဟောလောဘရမလဲဆိုင်ကောကိစ္စပြတ်ကောသဘောပါရဲ့လားအဲ့တော့ဦးဇင်းတို့ဓမ္မကြီးအာကုလွဲမနေဘူးလားလွဲမှာပေါ့သစ္စာမှမသိပဲ
အမှန်ကိုမသိတော့အမားတွေပဲအာဟုနေကြတယ်အမားတွေပဲအာဟုတော့အာဟုတွေလွဲကောင်းနဲ့လွဲနေကြတာအမှန်ကိုသိလို့အမှန်ကိုအာဟုမယ်ဆိုရင်တော့အာဟုရရောက်တာပေါ့ရှင်းရှင်းလားဒါတော့အတိတ်ကကြောင်းတဲ့ကံတွေကယောဂီတို့ကိုယ်တိုင်ကိုယ်စီကိုယ်စီအကုန်လုံးလူရဲလို့ဖြစ်လာတဲ့လူတိုင်းလူတိုင်းဒီလူမိသားကျွမိသားအာရပါရလုတ်ခဲ့ပြီးသားမကောင်းကံတွေကများတယ်ကောင်းကံကနည်းတယ်အဲ့ဒါတွေကအခုလူခန္ဓာရတော့တို့ရလိုက်ပဲကျိုးပေးတော့မှာရတဲ့ခန္ဓာမှာအခုအကျိုးပေးထားပြီမကောင်းကံတွေများတော့လူစင်အင်္ဂါတွေကမကောင်းဘူးဘုရားရှင်တို့ဓမ္မတွေမချောခြင်းမလှခြင်းနဲ့လူများပါလားအကုန်လုံးကချောချောလှလှပြူပူပူရုပ်ရှင်မင်းသမီးမင်းသားတွေတာကျင်တဲ့လူကြီးပဲအဲရုပ်ရှင်မင်းသမီးမင်းသားတွေအဲချောလိုက်တာလှလိုက်တာသူလူပဲငါချောကျင်လိုက်တာလှကျင်လိုက်တာတုတ်ကမပြောပြင်လို့စိတ်ထဲမှာတော့အဲချောလိုက်တာသူလူပဲချောကျင်လိုက်တာအဲဆုတောင်းတဲ့ထဲမှာတော့ပါအောင်ပါဟုတ်တယ်မလားရုပ်ရှင်မင်းသမီးမင်းသားလူချောရပါလို့ဤလှရပါလို့ဤပြူရပါလို့ဤဖိုးရပါလို့မြေမှုတွေဆုတောင်းနေတဲ့မှာရှားရုပ်ရှင်နဲ့တောင်းနေဆုတွေဟုတ်တောင်းတောင်းကျင်နဲ့တောင်းနေကြပါပဲဘုရားဘာသာကိုရလူမျိုးတွေတော့ဆုတောင်းပြားတာမရှိဘူးစကားတက်တက်တို့တော့မလားမှန်ပါပါလူတကနေနေဆူတောင်းတာကများများဒီလိုလူတွေကများလို့နေမှန်ပါပါဟောသစ္စာသိသွားပြီဆူတောင်းကြလူလားလူပါပါသစ္စာတရားဟောရတယ်အမှန်တရားရှိစေကောင်းတယ်ဘုရားတို့ဓမ္မတွေနားရတဲ့လူကအားရှိစရာမရှိလားမသိဘူးဟောရတဲ့လူကတော့အယံကိုအားရှိတာဘာဖြစ်လို့ခန္ဓာဖြစ်စဉ်အမှန်တွေကိုပြောရတာပါနေပြောတဲ့အခါကျတော့မသိတဲ့အမှန်ကိုမသိတဲ့လူတွေကိုအမှန်တွေကိုချပြရတာအမှန်တွေကိုပြောရတာအရန်အားရတယ်။အားရှိရမယ်အားရမယ်သဘောကျရမယ်။မှန်ပါပါဘုရား။ဟောတို့ကူမပဲအမှန်တွေကိုသိရတယ်တို့တသက်လုံးမသိကြတဲ့တရားမဟုတ်ဘူးတခါမှကြားလည်းမကြားဘူးသိလည်းမသိဘူးအခုမှပဲကြားရတယ်သိရတယ်ဟောတန်ဖိုးဖျက်လို့မရတဲ့တရားတွေပါလားလို့တို့နားလည်းသဘောပေါက်ပြီးတော့မသိသိအောင်စူးစက်စက်နားမယ်မသိသိအောင်ကြိုးစားပွားများအထောက်အမယ်မှန်ပါပါဘုရား။သဘောပါရဲ့လား။မှန်ပါပါ။အဲ့ဒါကိုခန္ဓာဖြစ်စဉ်သစ္စာတရားတွေပဲ။ကိုခန္ဓာပြည့်စုံတစ္ဆာတရားကိုရရတဲ့ခန္ဓာကြီးကလည်းတစ္ဆာတရားကြီးပဲအဲပြိဿနဲ့ဝိညာဉ်ကလေးကလာတဲ့ဘဝတွေကလည်းအကုန်လုံးတစ္ဆာတရားတွေကြီးပဲကိုလည်းငါပြည့်စုံလားမပြည့်စုံလားတစ္ဆာတရားတွေပဲချောတယ်မချောတာလည်းတစ္ဆာတရားတွေပဲမှန်လားကိုလုံးခန္ဓာပြည့်စုံမှန်သမျှအတိတ်ကကြောင်းတရားကံတွေကအကျိုးပေးမှုမှန်သမျှတည်တဲ့အထိလိုက်ပြီးတော့အကျိုးပေးနေတာမှန်သမျှဒီအဲ့ဒါတစ္ဆာတရားတွေပဲခန္ဓာပြည့်စုံမှန်သမျှအားလုံးကတစ္ဆာတရားပဲအတိတ်ကလုပ်ခဲ့တဲ့ကြောင်းတရားတွေလည်းတစ္ဆာတရားပဲဟုတ်ပရိသတ်နေဝိညာဉ်မှာအလားနေခဲ့ရတယ်လေသစ္စာတရားပဲအမေယုံကထွက်လာတယ်လေသစ္စာတရားပဲအမေယုံကထွက်တဲ့နေ့ကစသေနေနေ့တိလေနေတဲ့တန်နေရလှုပ်နေတဲ့လုံငန်းစဉ်အားလုံးဒီသစ္စာတရားပဲအဲ့ဒါဒီကိုသစ္စာတရားလို့ပြောတာအမှန်ကိုသိမှအမှန်ကိုတရားကိုနာရမှသိမယ်အမှန်သိမှအမှန်လို့လှုပ်နေမယ်အမှန်မသိတဲ့အခါကျတော့အမှလှုပ်ဒီပဲတသက်လုံးတန်နေရလို့အမှသိအမှလှုပ်အမှသိအမှလှုပ်အတိတ်ဘဝကလည်းအမှသိအမှလှုပ်ဘုရားဆုံးမမခန္ဓာရပါတော့လေအမသည်အမလို့ဘုရားဘာသာကိုယ်ရဲ့လူမျိုးဖြစ်ပြီးတော့မှအမသည်အမလို့နဲ့တန်တရားလဲနေတဲ့ဘုရားဘာသာကိုယ်ရဲ့လူမျိုးတွေအင်မတန်များလွန်းနေပါပါဘုရားတပည့်ပါရလားပါပါဘုရားအဲဒါကြောင့်မလို့အမသည်အမလို့ဖြစ်အောင်အခုလူဆရာကောင်းသမောင်းတွေတူတူတကယ်ကလေးမှမရမနေကြိုးစားပါပါပါဘုရားသစ္စာသီးဖို့ဒီအရန်ရည်ကြည်ပါတယ်ပါပါဘုရားဘုရားဓမ္မတွေရဲ့ဘယ်နေ့သေမှမသိပါဘူးပါပါဘုရားအချိန်မီွေးသေနိုင်တဲ့ခန္ဓာပါဟုတ်ဒီကိဒီကမှပြိုးပြတ်ပြိုးပြတ်သေးတာမသားတွေတော်များလုံးနဲ့ပါပါပါဘုရားဘုရားပဲသီလရှင်တပါကြားလားကြားပါပါအဲပြိုးပြတ်ပဲကားစီးသွားတယ်ကားပေါ်လဲဆင်းလဲမှုတယ်မှုတယ်ဆိုသေသွားပြီမြန်လိုက်တာဟုတ်လားအဲ့လိုခိကြီးဒီခိကြီးကဘာယောဂါတွေမှမသိဘူးအဲ့ဒါမှုတယ်မှုတယ်ဆိုသေတယ်အောက်နဲ့အောက်နဲ့ဆိုသေတယ်အမျိုးမျိုးသေနေတာသဘောပါရဲ့လားပါပါပါအဲ့တော့ကိုကဘယ်ချိန်မှဘလို့ဝေနာနဲ့သိမယ်ဆိုတော့ပြောလို့မရဘူးအဘျိုးပြတ်ထဲမှာလဲပါနိုင်တာပဲအဲ့တော့ဘျိုးပြတ်မတည်ခင်လေးစကြလေးအခုလိုခွေးရရလို့လေးမှာနင်လားငါလည်းကြိုးစားလိုက်ပါလားဘလူငယ်နေဦးမှာလဲဟဲ့မငယ်ပါဘူးမငယ်ဘူးဆိုခုနဲ့လေခုနဲ့ပြည့်တဲ့နေမှာစောင့်ကြည့်တာပါဟုတ်လားငယ်လားမငယ်လားအဲ့တော့ခုနဲ့လေပြည့်တာနဲ့အဲ့ရလေးကပြည့်ပြီးပြီဒါရတရားရွှေကျုံမို့မို့လို့ဒါရုကံဆိုလို့ရှိရင်လေခုနဲ့ညားတဲ့ကကုန်းပြီရံကုန်ရံကုန်ယောဂီရအဲ့လိုရှိတယ်တလောက်ခွင့်ရနေတာတော့ဦးဇင်းတို့ကအသေးရတယ်ဖြစ်မဖြစ်ရလေငါမှတော့ဟောလဲရတာအပင်မခံတော့ခုခုနှစ်လုံးလုံးသူတို့တလုံးမှလည်းမသိပဲနဲ့ပြန်ကြပြီကဲဘယ်လောက်ခက်လိုက်လဲဟောတယ်လူမှတခါဖက်ဖက်ကမောလို့ဒီလားကလည်းပြောလဲရတာလဲတခါလဲပြောလို့ကိုမကုန်နိုင်တော့တရားတွေလည်းများလုံးလို့ပြောတယ်ဟောတယ်ပြောတယ်ဟောတယ်အ
အဲ့တို့မှာတော့အချိန်တန်ပြန်တာပဲမခဲ့ဘူးလားအဲ့ဒါတွေကဘာတွေလဲဆိုတော့သစ္စာမသိသေးလို့ဘဇတ်တိုင်းမှာသိနေလို့လည်းမရဘူးဒီကိဒီကမှာဘုရားဘာသာကိုယ်တဲ့လူမျိုးတွေကဘဇတ်တိတွေများလို့နေဘဇတ်တိသိပြီးငါသိပြီးငါသိပြီးတို့လက်မတွေကထောင်ရှင်သေးတာအဲ့ဘဇတ်တိတွေအလကားသိဘာတစ်ခုမှတန်ဖိုးရှိတယ်သိမဟုတ်ဘူးစာသိဘဇတ်တိစာဖတ်ပြီးတော့စာကြည့်ပြီးတော့သိတယ်သိဘဇတ်တိုင်းမှာသိတယ်သိတရားနာပြီးတော့သိတယ်သိအလကားသိခန္ဓာလေးကိုရောက်မှရင်မကိတ်ပြီးတော့သိတယ်သိမှတန်ဖိုးမဖြတ်နိုင်တဲ့အသိအဲ့လိုကျူသောပေါ်များထုတ်ဖို့လိုတယ်အဲ့လိုဦးဇင်းတို့ကလည်းစဉ်းစားကြည့်လေကိုယ်ကဘယ်ချိန်သိမှမသိဘူးဘူးပြတ်တဲ့မှာဘယ်ချိန်ပါမှမသိဘူးသိခုသိရမှာမသိရမဲ့လူလည်းမပါဘူးဘယ်ချိန်မသိတာဘယ်ချိန်သိမယ်ဆိုတော့မသိလို့ခက်နေတာဒါမှမဟုတ်အလူလည်းကျူသောမှာဟောဒီစားကောင်းသမောင်းဒီတွုံးတွုံးလေးမှာဒီလိုသစ္စာတရားတွေနားရလို့ဒီမှာဒီသစ္စာသိအောင်တော့ငါကျူသောမယ်ကွာဘာမှခက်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 တရားဘာမှမပါဘူးမြန်မာစကားအိမ်သုံးစကားနဲ့တစ်လုံးမှနားမလည်စရာစကားတစ်လုံးမှပါတာမဟုတ်ဘူးဒါလေးကိုပိုင်ပိုင်နဲ့နဲ့နှစ်နှစ်ကာကလေးလေးနဲ့နဲ့ထားလို့ကျူသောပေါ်များအထုသွားမယ်ဆိုရင်မရဘူးဆိုတဲ့ယောဂီဒီထဲမှာတယောက်မှမပါဘူးတနည်းပြောမယ်ဆိုရင်နေမမရောက်မယ့်ယောဂီဒီထဲမှာတယောက်မှမပါဘူးအဲ့လိုပြန်မယ်ပြန်မယ်ပြန်မယ်ပြန်နေလို့ထားတော့ဘလို့နည်းတယ်မှနေမမရောက်ဘူးပြောရတယ်နေမရောက်ကိုမရောက်ဘူးသဘောပါရဲ့လားအဲ့တော့ဒီရွှေချင်းကိုရိတ်တာရအများန်းလက်သုံးစကားဒုက္ခောသမ္မာကုလုယောမှာဒုက္ခောပဇာနိုင်မှုကုလုမယုံနိုင်မှုဆိုရင်ဘတော်မနိုင်မှမရတော့ဘူးဆောရှင်လားရှင်ပါပါအဲ့တော့ဒုက္ခောမဆန်နိုင်ဟလာကုလုမယုံနိုင်သမျှဘုရားရှင်လက်ထက်ကိုပြန်ကြည့်ဘုရားရှင်ကိုရတဲ့ဒုက္ခောဆန်လို့ဟလာကုလုယောလို့နိဗ္ဗာန်ရောက်တယ်ယန္တာတီးတီးဒီဒုက္ခောဆန်လို့ဟလာကုလုယောလို့ဟလာယန္တာတွေဖြစ်တယ်ဘုရားမန္တကရအနာဂါနေကြည့်လိုက်ဦးဒုက္ခောဆန်လို့ကိုလိုယုံလို့အရိယာစံကိုရောက်တယ်ပုထုဇဉ်တွေဘလို့ကြံခဲ့လဲအဲ့ဒုက္ခောမဆန်နိုင်လို့ကိုလိုမယုံနိုင်လို့ကြံခဲ့တယ်ပုထုဇဉ်တွေဘုရားနဲ့တွေ့နေပြီဘုရားရှင်လက်တက်ပဲဘုရားတရားကိုနားရတာဘုရားတရားနားရအကုန်ကျွတ်တဝင်တာမှပုတ်ပဲဘုရားတရားနားရပြီးတော့ကျွတ်တဝင်တာဘာကြောင့်လဲကိုလိုမယုံနိုင်လို့ဒုက္ခောမဆန်နိုင်လို့ဟိုငယ်ဒီငယ်ငယ်နေတာဟုတ်ကိုနဲ့ဘာမှမဆိုင်တာတွေကိုတော့ငင့်နေတာဟုတ်ဘလောက်မဆိုင်တယ်လဲဆိုရင်ကြည့်လေကိုလူဖြစ်လာတယ်ဒီဖေးဒီဖေးကမွေးလူလူဖြစ်တယ်ပဲဒါဟိုတယောက်တော့သူကဟိုဖေးဟိုမွေးကမွေးလူမွေးတယ်ဆိုတော့ဟိုပြည်ကြီးနဲ့မှမွေးတယ်ဟိုတယောက်ကရေးပိတ်တယ်ပဲမွေးတယ်အဖေမေလည်းတခြားစီလူမျိုးကြီးကြီးပြန်တော့တခြားစီအဲ့တော့ဟိုရေးပိတ်တယ်ဘွားကမိန်းမနဲ့ဟိုပြည်ကြီးနာကယောက်ျားနဲ့ညားတော့ဘယ်လိုလုပ်ကြမလဲအကြောင်းတရားပါဆိုသူတို့ဘလောက်ပဲဝေးဝေးဘလောက်ပဲဟလာဘွားဖြစ်ဖြစ်ညားမှာပဲဘာဆိုင်လဲဘာမှမဆိုင်ဘူးအကြောင်းတရားမကင်းလို့သာတော့ပြတော့ကြုံနေဆုံးတယ်လင်မယားရည်လိုလားဖြစ်တယ်ဘာမှဆိုင်တာမဟုတ်ဘူးဘလို့တွတ်တွတ်မဆိုင်ဘူးသူကသူ့ဖေဖေရမွေးတယ်ကိုကကိုဖေမွေးကိုဖေမွေးမွေးလို့လူဖြစ်တယ်လို့ပဲထားလိုက်အောင်ဆိုင်ကိုမဆိုင်တာဟောအကြောင်းတရားကပါလာတော့လာပြတော့ဆိုင်ရတယ်ဆိုင်ရုံသာဆိုင်တာမပိုင်ဘူးလူချင်းသာပေါင်းလို့ရမယ်ပြိဿသဘောပတ်ချင်းပေါင်းလို့မရဘူးကိုတူနဲ့ကိုလည်းဘာမှဆိုင်တာမဟုတ်ဘူးသားသမီးဆိုရတယ်လို့ပဲကိုနဲ့အကြောင်းတရားမကင်းလို့သူတို့ရောက်လာတာကုခေါ်တာမဟုတ်ဘူးအကြောင်းတရားမကင်းလို့ကုရှိမှလာပြီးလူဖြစ်တာအဲကိုနဲ့ဘာမှဆိုင်တာမဟုတ်ဘူးသားသမီးလည်းကိုနဲ့မဆိုင်ဘူးဇနီးခင်မလည်းကိုနဲ့ဘာမှမဆိုင်ဘူးလာတော့ကတယောက်တည်းပြန်တော့လည်းတယောက်တည်းပြန်မှာဒီသားသမီးတွေဇနီးခင်မနဲ့လက်တွဲပြီးတော့မှအပေသွားလို့လည်းမရဘူးသားသမီးဇနီးခင်မနဲ့လက်တွဲပြီးတော့နှိမ့်မှဝင်လို့လည်းမရဘူးလက်တွဲပြီးတော့သွားလို့ရတဲ့နေရာတစ်ခုမှမရှိဘူးအခုနေလာလားသူတွေတောင်းနေကြယူကောင်းနဲ့ယူနေကြတာစေပြတော့လဲတကျွန်းနေတော့ငှက်ပြတော့လဲတခိုင်းနေတော့ပြောကျင်တာပြောဆူတောင်းကျင်တာတောင်းပြီးတော့ထင်းတော်လွတ်နေတာဒါကြောင့်မလို့လဲပုထုဇဏောဩမတကောပြောတာပေါ့အဲ့ဒါပုထုဇဏောဩမတကောဘောကလွတ်ဖို့ဒီလူဆောင်ကောင်းတမောင်းတွေတွတ်တွတ်တိတ်ကလေးမနေလာငါလာကျူစာပေါင်းများအထုတ်သွားအိမ်ကဟာတွေငှက်နေလို့ကတော့ဘတော်မှနေမပြောက်ဘူးမှန်ပါဘူးမှန်ပါရဲ့လားမှန်ပါရဲ့ဘုရားတဖက်သားများပြောနေတာများဖြစ်သွားမလားဘုရားပြောတာပေါ့ဘုရားအမှန်လမ်းကြောင်းဘုရားပြောနေတာသစ္စာတရားအမှန်လမ်းကြောင်းဘုရားပြောနေတာအဖရဲလမ်းစီကိုလိုက်ဘုရားကတောထွက်ကြည့်ရတယ်တောထွက်စရာတော့မလိုဘူးအသာလေးအသိနဲ့နှိမ့်မှရောက်နေတာဒီမှာအသာလေးအသိဆုံးခံစရာမလိုဘူးဒီမှာအသာလေးအသိဆုံးကုန်ဝေယဝိသအစာကြွေတရားပေးယာတပံကဘလောက်အားကိုးစရာကောင်းလဲအဲ့ကြားထဲကဒီလောက်ခွင့်ရင်ရနေကြားထဲကအိမ်ကဟာတွေပြန်ငဲ့နေတော့ရွှေတော့ကိုယ်ပဲနေမို့မယ်ကိုယ်ပဲအပင်ရောက်မယ်ကိုယ်ပဲနေမှမရောက်ပါ
조사보면되구나네그예리가내랑하나빚어내비돈나바대야5바마가우10바마가우빚어내비고조사무리베잔어래အဲကိုလူယုံမှုလေးပဲကျန်တော့တယ်တကူကောဆန်နိုင်မှုလေးပဲကျန်တော့တယ်ဘာကိုလူယုံတာတကူကောဆန်တယ်လဲမလုပ်နိုင်စဘာမရှိဘူးအခုလုပ်ခဲ့ပြီးပြီလေဟုတ်လားအခုယောဂီတွေမလုပ်မလားဟုတ်လားလုပ်လာတယ်တကူကောဆန်လာတယ်ကိုလူယုံလာကြတယ်တပတ်တပတ်တပတ်ဒါဦးစင်ကပြောမှလားဟာဟုတ်ပါလားတို့လေလုပ်နေပြီသားကြီးဖြစ်နေပါလားဆက်လုပ်လဲပါလားဘာခက်တာမလုပ်ဟုတ်တယ်မလားအဖြစ်သေးဘူးဗျာตาเลียงเหงเดือดตะบี้เลียงเหงเดือดบาเปิดจะไปแล้วโอ้မျိုးမျိုးအကြောင်းတရားတွေအမျိုးမျိုးပြတော့အပေရောက်ချောင်းနေအကြောင်းနေမျိုးမျိုးပြမယ်ပြပြီးတော့ပြန်ညမယ်ပြန်ညရင်တော့အပေရောက်ဦးမယ်ရှင်းလားရှင်းပါတယ်အမြဲတမ်းရိတ်တာကြီးအမြဲတမ်းအကုန်လုံးပြည့်ပြည့်စုံစုံလုံလောက်နဲ့အဲ့ဒါစာကြွေးတရားပြီးဆက်ကြိုးစားလိုက်ပါလားသောတပတိမဲ့ဆက်ရင်ပြန်တော့ပြန်လိုက်ပါလားဆရာသမားလည်းခွင့်ပြုထားတာပဲသောတပတိမဲ့အောက်ဆုံးမဲ့ကလေးတော့ရောက်ကြိုးစားတော့ပါကအောက်ဆုံးမဲ့ရရင်ပြန်တာရည်သမီးစီးပွားရေးလုံးချိန်တာလုံးအဲ့ဒါသမီးတွေနဲ့သတိရခင်မတွေနဲ့ပျော်ပျော်ပါပါကြီးနေတည်တဲ့အထိပျော်သွားခွင့်ပြုထားတာပဲမလုံးနဲ့လို့ပြောတာမပါဘူးအခုကြိုးစားလိုက်ပါအခုသစ္စာတည်အောင်လို့ကြိုးစားလိုက်ပါဝိပဿနာလုပ်ငန်းစဉ်ကိုလုပ်နိုင်အောင်ကြိုးစားဘုရားလက်စင်ကိုလိုက်လိုက်ပါလိုက်တော့သောတပတိမဲ့အောဆုံးမဲ့ကိုရပြီဆိုရင်ကြိုက်တာလို့ပြန်ဒါရီသမီးစီးပွားရေးလုပ်ဒါရီသမီးတွေသတိရခင်မတွေပျော်ပျော်ပါပါကြီးတည်တဲ့အထိနေလိုက်ရှင်းရှင်းလားအဲ့ဒါလောက်လေခွေးရေးပေးတာပဲမှန်ပါပါဗျာဒါလေးကိုစဉ်းစားဖို့လိုတယ်သဘောပေါက်ဖို့လိုတယ်မိမိကိုမိမိမကယ်လို့ကတော့မရဘူးသူများကိုတော့ကယ်ဖို့မစဉ်းစားနဲ့မိမိကိုမိမိကယ်မရမှာဇနီးခင်မောလည်းသူ့ကိုသူကယ်မရမှာဒါသမီးကလည်းသူ့ကိုသူကယ်မရမှာမှန်လားမှန်ပါပါဗျာကယ်တယ်ဆိုတာဦးဇင်းတို့ဓမ္မတွေအခုလာဒီဧည့်သာရောက်တော့တာကိုကိုလာကယ်နေတာမှန်ပါပါဗျာကယ်နိုင်တဲ့လူကလွတ်မှာပဲတကယ်နိုင်တဲ့လူကမလုပ်ဘူးလို့မှတ်ပါတပတ်ပါရလားကဲနိုင်စီပြီဒီနေ့တော့ရအောင်ဆိုဘုကုဆရာတော်ဖရာရဲ့ဥပ္ပနိဒယနိစနေနဲ့ရှုမှတ်ခြင်းကြံ